ကျွန်တော်တို့ဒီနေ့တောပနစေတသိက်စေတသိက်ဆိုတာစိတ်ကိုမှီပြီးတော့စိတ်ကိုချေလေတဲ့နေရာမှာတောပနဆိုတဲ့အတွက်ကြောင့်စိတ်တွေကိုတင့်တယ်အောင်ကောင်းမွန်အောင်တင့်တယ်အောင်ကောင်းမွန်အောင်မြင့်မြတ်အောင်ချေလေတဲ့စေတသိက်အုပ်စုကိုတောပနစေတသိက်လို့သုံးပါတယ်တနည်းအားဖြင့်ကျွန်တော်တို့စိတ်ကိုဖြူစင်အောင်ထားဆိုပြီးတော့ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်တိုင်းဆုံးမတဲ့စကားတစ်ခုပါပါလေဒီနေရာမှာမကောင်းမှုရှောင်ကောင်းမှုဆောင်စိတ်ကိုဖြူအောင်ထားဆိုရင်အဲ့ဒီစိတ်ကိုဖြူဖို့ဆိုရင်စိတ်ရဲ့ဖြူစင်ချောင်းဖြူစင်မှုအင်အားစုကိုပြောပါဆိုရင်စိတ်တစ်ခုကိုဖြူစင်သွားအောင်လုပ်နိုင်တဲ့အင်အားစုပေါင်း25ပါးရှိတယ်လို့မှတ်တယ်မကောင်းမှုရှောင်မှာဆိုတဲ့အတွက်ကြောင့်စိတ်ကိုမကောင်းအောင်မြင့်နွမ်းသွားအောင်လုပ်တဲ့စိတ်ရဲ့အနစ်အကျေးလို့သတ်မှတ်လို့ရတာကအကုသိုလ်စေတသိက်14ပါးမကောင်းမှုချောင်မှာဆိုရင်စိတ်ကအညစ်အကြေးစိတ်ကိုညှိနှွမ်းစေတဲ့စိတ်ကိုမကောင်းအောင်ခြေလေတဲ့အကုသိုလ်စေတသိက်14ပါးတည်းကတပါးမှမဖြစ်အောင်တပါးမကြံကိုပယ်တတ်နိုင်အောင်ရှောင်ရှားရမှာဖြစ်ပါလေအကုသိုလ်စေတသိက်14ပါးဒီစိတ်ရဲ့အညစ်အကြေးအုပ်စုဒီစိတ်အညစ်အကြေးအုပ်စုဖြစ်တဲ့ဒီ14ပါးကိုဖယ်ရှားနိုင်မှသာလျှင်စိတ်သည်ဖြူစင်တဲ့အုပ်စုရောက်လာမယ်ဆိုတော့မြင်ရမှာကစိတ်ကိုညှင်းနှောင်းအောင်လုပ်တဲ့စိတ်အညစ်အကြေးအုပ်စုက14ပါးစိတ်ကိုဖြူစင်ရာဖြူစင်ကြောင်လုပ်မယ်စိတ်ရဲ့ဖြူစင်မှုအင်အားစုလို့ပြောရင်တောပနစေတသိက်25ပါးဒါဆိုရင်စေတသိက်ဒီ52ပါးရှိတယ်လေဒါဆိုရင်ကြံနေတဲ့အညာသမန်းစေတသိက်73ပါးကိုတော့ကျွန်တော်တို့ကခုနကပြောတဲ့စိတ်ရဲ့အညစ်အကြေးစိတ်ကိုညှင်းနှောင်းအောင်လုပ်တဲ့စိတ်ရဲ့အညစ်အကြေးအင်အားစုဖြစ်တဲ့အကုသိုလ်စေတသိက်14ပါးနဲ့တွဲနေတဲ့အကုသိုလ်စိတ်တွေမှာရောတနည်းအားဖြင့်ပြောရင်စိတ်ရဲ့ဖြူစင်ကြောင်းအင်အားစုတွေချေလေလို့ဖြစ်လာမဲ့ဖြူစင်တဲ့တောပနစေတသိက်တွေကောင်းမြတ်တဲ့တောပနစေတသိက်တွေမှာရောနှစ်ဖက်စလုံးရှင်နေတယ်သို့တော့ဒီစေတသိက်73ပါးကိုကျမတို့ကခုနပြောရင်အကောင်းဆုံးနှစ်မျိုးလုံးမှရှင်နေတယ်ဟဲ့လားအရေးစကားနဲ့ပြောရင်နှစ်ဖက်စလုံးနဲ့ဆက်ဆံနိုင်တဲ့အတွက်နှစ်ဖက်ချွန်စေတသိက်ပကိုးစားနဲ့တူတဲ့စေတသိက်ကျမတို့သုံးကြတယ်တကယ်တမ်းပြောရင်ဒီစေတသိက်ဆိုတာလေစိတ်ကိုမမှီဘဲနဲ့ဖြစ်လို့မှမရနိုင်တဲ့အတွက်ကြောင့်ကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးကတော့စေတသိက်3အုပ်စုကိုနာမည်ပေးတာအင်မတန်လှတယ်။အကုသိုလ်စေတသိက်ကိုကြတော့စိတ်ရဲ့အညစ်အကြေးနော်စိတ်ရဲ့အညစ်အကြေးတရားတွေလို့သတ်မှတ်တယ်။ပြီးရင်သောဘနာစေတသိက်ကိုကြတော့စိတ်ကိုဖြူစင်မှုအင်အားစုစိတ်ရဲ့အင်အားဖြစ်စေဖို့ဖြူစင်မှုအင်အားစုလို့သတ်မှတ်ပြီးတော့အညာသမန်းစေတိတ်73ပါးကိုတော့စိတ်ကိုအမိပြုတဲ့အင်အားစုလို့သတ်မှတ်တယ်။ဒါကြောင့်စိတ်ကိုမှီပေးတဲ့တရားသည်စိတ်ကိုမှီပြီးတော့ဖြစ်နိုင်တယ်စိတ်မှမရှိမဖြစ်နိုင်တာဒီအညာသမန်းပဲလေ။အဲ့တော့ကျန်တာတွေလည်းတူတူပါပဲ။ဒါပေမဲ့အညာသမန်းကြတော့စိတ်ကိုညင်ညောင်းလုပ်တဲ့အုပ်စုတွေလေအုပ်စုနဲ့လည်းသူကပါမှာပဲ။နော်စိတ်ကိုညင်ညောင်းလုပ်တဲ့ဟလာအကုသိုလ်စေတသိက်14ပါးနဲ့လည်းသူရောမှာပဲ။တခါစိတ်ကိုဖြူစင်အောင်လုပ်တဲ့သောဘနာစေတသိက်25ပါးနဲ့လေသူကရောမယ်ဒါကြောင့်သူကကြတော့နှစ်ဖက်စလုံးနဲ့ရောပြုံးပြီးတော့ဖြစ်တယ်အဲ့ဒီအဲမှာမှစိတ်ကိုတင့်တယ်ကောင်းအောင်မလုပ်တဲ့စိတ်ရဲ့ဖြူစင်မှုအင်အားစုလို့ပြောလို့ရတယ်သောဘနာစေတသိက်ပေါင်း25ပါးသောဘနာစေတသိက်25ပါးပြောရင်ဒီစေတသိက်တွေဒီစိတ်ကိုမှီပြီးတော့စိတ်ကိုချေလေတဲ့အခါဒီစေတသိက်25ပါးတွေကတဘာဘာဒီမှီပြီးတော့ဒါချေလဲမယ်ဆိုရင်အဲ့ဒီစိတ်ဒီတင့်တယ်တယ်ကောင်းမွန်တဲ့စိတ်တွေဖြစ်လာမယ်ဆိုတော့သောဘနာစေတိတ်25ပါးချေလဲလို့ဖြစ်လာမယ်စိတ်ဒီမနေ့တော့လည်းပြောပြီးပြီဘယ်စိတ်ဖြစ်သွားမလဲသောဘနာစေသောဘနာစိတ်သူချေလဲမှုကြောင့်ဖြစ်လာမယ်သောဘနာစိတ်တွေကိုကြည့်မယ်ဆိုရင်သူဒီအကျဉ်းအားဖြင့်59အကျဲအားဖြင့်62ဘာရှင်နေဆိုတော့အဲ့ဒီသူချေလဲမှုကြောင့်မြင့်မြတ်လာတဲ့စိတ်တွေကိုပြန်ကြည့်မယ်ဆိုရင်ကျမတို့ကာမစိတ်ထဲကလည်းကာမစိတ်ပေါင်း54ပါရှိပေမဲ့ကာမစိတ်54တဲကမတင့်တယ်တဲ့အာသောဘနာကိုဖယ်လိုက်ရင်တင့်တယ်တဲ့သောဘနာစိတ်တသိက်24ပါကျန်တယ်ကာမသောဘနာစိတ်ဆိုတော့ကာမစိတ်ထဲမှာမှတင့်တယ်ကောင်းမြတ်တဲ့သောဘနာစိတ်ပေါင်း24ပါးဖြစ်အောင်လေဒီစိတ်တသိချေလင်မှာပဲအခါလောကီစိတ်ထဲမှာမှဇန်ထိုက်တဲ့မဟေကုတ်စိတ်တွေကြာရင်လေကျမတို့ဒီရာဒီလေဒီမှာလဲသူချေလင်လိုက်ဘူးလားမဟေကုတ်စိတ်တွေဆိုတဲ့ဟလာရူပဇန်စိတ်တွေအရူပဇန်စိတ်တွေဖြစ်အောင်လေသူချေလဲတဲ့ထဲမှာပါမှာပဲ
နောက်တစ်ခါလောကုတ္တရာဆိုတဲ့လောကကလွန်မြောက်ကြောင်းစိတ်ဖြစ်တဲ့မဲ့စိတ်ဖို့စိတ်တွေဖြစ်လာရင်လေသူသည်ရှင်နဲ့အပြင်သူသည်ချေလဲမလားမချေလဲဘူးလားဒါကြောင့်သူချေလဲလိုက်ရင်ဖြစ်လာမဲ့စိတ်တွေသည်ကာမတောပနာ24လို့ပြောရင်မဟာကုသိုလ်က10ပါမဟာဝိဘက်က10ပါမဟာကရိယာက10ပါမဲ့ကုန်စိတ်29လို့ပြောရင်လေရူပစိတ်က15ပါအရူပစိတ်က12ပါရူပစိတ်15ပါကြည့်ရင်လေပထမဇန်ကနေပြင်စမဇန်အထိဇန်စိတ်5မျိုးပါပြီအရူပစိတ်ကိုကြည့်ရင်လေ12ပါလုံးပြီးပြင်စမဇန်စိတ်ဒီလိုဖြစ်အောင်လဲခြေလေမှာဒီအုပ်စုကလေတခါလောကုတ္တရာဆိုတဲ့ကိလေသာကိုအမြင့်ပြတ်ပေးတတ်နိုင်တဲ့မဲ့စိတ်နဲ့ကိလေသာငြိမ်းအေးစေတဲ့ဖို့စိတ်တွေဖြစ်အောင်လေဒီစေတသိက်အုပ်စုပါပဲအဓိကချက်သို့တော့ဒီစေတသိက်အုပ်စုဒီဒီသောဗနာစိတ်မှာပဲသူကတော့မူပိုင်ရှင်တယ်ဒါကြောင့်သောဗနာစေတသိက်လို့ပြောလိုက်တာ ਨੇ ကျမတို့သိရမှာသောဗနာစိတ်59 61မှာရှင်တယ်အကုသိုလ်စေတသိက်လို့ပြောလိုက်တာ ਨੇ အကုသိုလ်စိတ်12ပါးလုံးမှာရှင်တယ်အညာတမန်စေတသိက်73ပါးလို့ပြောလိုက်တာ ਨੇစိတ်အားလုံးမှာတင်းတင်းကြဲကြဲလို့ပြောတဲ့အတွက်အဲ့ဒီအညာတမန်ဒီအသောဗနာစိတ်30ပါးလဲရှင်မယ်အကုသိုလ်စိတ်72ပါးမှလည်းရှင်မယ်အာယိစိတ်မှလည်းရှင်မယ်ဟောဒီသောဗနာစိတ်တွေမှလည်းအကုန်လုံးရှင်တယ်ဒါကိုကျွန်မတို့မြင်ရမယ်အဲ့ဒီအထဲမှာမှအဲ့ဒီသောစိတ်တွေကိုတင့်တယ်ကောင်းမွန်တဲ့ဒီစိတ်တွေဖြစ်ဖို့ရန်မှာချယ်လေလိုက်တဲ့သောဗနာစေတသိက်အုပ်စုကိုတစ်ခါပြန်ကြည့်တဲ့အခါသောဗနာစေတသိက်အုပ်စုသည်ကျွန်မတို့၄အုပ်စုလာတွေ့တယ်အဲ့ဒီအထဲမှာသောဗနာစိတ်59 61နဲ့အမြဲတမ်းကိုရှင်မဲ့စေတသိက်ကိုသောဗနာတာဒရဏစေတသိက်လို့သတ်မှတ်တယ်သူဒီဘယ်နှပါရှိလဲဆိုရင်19ပါဟာဒီ25ပါးထဲမှာသောဗနာစိတ်ဟာဒီ59 60ပါးလုံး ਨੇ အမြဲတမ်းရှင်မဲ့သောဗနာတာဒရဏအမိယာသောစေတသိက်ဒီ19ပါအဲ့ဒီ19ပါးကိုစကြည့်တဲ့အခါနံပါတ်1တွေ့မှာတတ်တာတဲ့စလုံးပေါင်းလေးဒီဓာရီ ਨੇ ဓာောက်ချိတ်ဆင်းရတယ်တတ်တာတဒါဆိုတာဒီမြန်မာလူပြောရင်ယုံကြည်မှုပဲယုံကြည်မှုယုံကြည်တယ်ဆိုတဲ့နေရာမှာယုံနာခဲ့ကြည်တာရဲ့နှစ်ခုပေါင်းထားတယ်ဘယ်ပေါ်တွေမှာတစ်ထစ်ကျ तू ကယုံကြည်တယ်လဲဆိုရင်ငါးဌာနနဲ့ပတ်သက်လာရင် तू ကယုံတတ်တဲ့သဘာဝရှိဒီတဒါတရားပါလာဘယ်နေရာတွေကို तू ကယုံလဲလို့ပြောရင် तू ကယေဒနာမြတ်သုံးပါယေရနာမြတ်၃ပါးဆိုတဲ့အတွက်ဖရာတရားတန်ခါဖရာရှင်ပေါ်မှာယုံကြည်တယ်။ပြီးရင်ဖရာရှင်ဟောသမျှသောတရားတော်တွေပေါ်မှာယုံကြည်တယ်။ဖရာရှင်ရဲ့တရားတွေကိုမပြောက်အောင်သဲဆောင်လာသောတန်ခါတော်အရှင်သူမြတ်များမှာယုံတယ်။ယုံတဲ့သဘောကိုပြောတာ။ဖရာပေါ်မှာဘာလို့ယုံလဲဆိုတော့ဖရာသည်ဖရာရှင်သည်ကျမတို့ဓမ္မမိတ်ဆွေတို့အပါအဝင်တတဝါအလုံးမှာတည်တည်တည်ထိုက်တဲ့တရားတွေကိုသိအောင်ဟောကြားပေးနိုင်တဲ့စွမ်းရည်တက်တည်ရှိတယ်။ကျမတို့မှာဘယ်ဟာဒီကောင်းတယ်ဘယ်ဟာဒီမကောင်းဘူးလို့ခွဲခြားနိုင်အောင်လဲဟောကြားပေးတာဒီမြတ်စွာဘုရားရှင်ဒီဟောကြားပေးနိုင်တယ်။ကျမတို့တွေလူချင်းပါရနဲ့မရနိုင်နဲ့ပဋိသင်္ဍေအိုနာဒေမလွတ်ရလွတ်ချောင်းမအိုရမနာရမတေးရတရားကိုလည်းညွန်ပြပေးနိုင်တယ်လောကကြီးမှာဖះရှင်ပွင့်လာတာဒီကျမတို့ကိုတည်တည်တည်ထိုက်တော့တရားဓမ္မများကိုဟောကြားပေးဖို့ရန်သာပွင့်လာတယ်ကျမတို့မသိတာတွေကိုသိအောင်မမြင်တာတွေကိုမြင်အောင်ညွှန်ကြားပေးတယ်ကျမတို့ဖះရှင်ဒီဘာရှိလဲဆိုရင်တည်တည်တည်ထိုက်တော့တရားအပေါင်းကိုသိနိုင်စွမ်းတော့ဉာဏ်ပညာရှိတယ်လို့မြတ်စွာဘုရားရှင်ရဲ့တိလဂုံပေါ်မှာတမာတိဂုံပေါ်မှာပညာဂုံပေါ်မှာဉာဏ်တရားတွေပေါ်မှာယုံကြည်တယ်ယုံတယ်ယုံနာနဲ့အများဖះရှင်နဲ့ပတ်သက်လာရင်တန်တရားမှန်တရားလုံးဝမရှိပဲစိတ်အစဉ်သည်ကြည်လင်လာတယ်ဒါကြောင့်ယုံကြည်တယ်လို့ကျမတို့သုံးတယ်နောက်တစ်ခါမြတ်စွာဒါကြောင့်ဖះရှင်ကိုယုံကြည်တာကိုပြောရင် what no ဖះရှင်ပေါ်မှာယုံကြည်တာဟိုအနေနဲ့ကျမတို့တိလာတဲ့အခါမှာဖះရှင်သည်ကျမတို့အတွက်ကျမတို့မဟုတ်တာတွေလုပ်ရင်ဒါတွေကိုမဟုတ်တာတွေလုပ်တဲ့အတွက်အပယ်လေးပါးတွေမကြအောင်မကောင်းချိုးတွေမပေးအောင်မကာကွယ်ပေးနိုင်လေ။ထို့နည်းကြောင့်ကျမတို့တွေကောင်းတာမွန်တာတွေလုပ်ရင်လည်းမကောင်းတာတွေမဖြစ်အောင်လည်းမတားဆီးပေးနိုင်ဘူး။ကျမတို့ဒီနေရာမှာဖះရှင်သည်ကျမတို့စင်းရဲကိုလည်းရောက်ဟလာစင်းရဲကိုရောက်အောင်လည်းတမင်တက်တက်မလုပ်ပေးနိုင်ဘူး။က
chán mà mua rồi lại tao này mà bên này thì cái đó xin cái bé phèo à bé phèo cháu tại nhà thằng mà ni lên đi nè chán đã nhà yêu nhà yêu cháu ni lên thằng mà rồi đã đi bên này nè rồi cháu phải nhà xin bố mà yêu nhà nè mẹ phải nhà nè bắt được lại chỗ bây giờ đi chả mà lo phát triển xin mà học vụ chỗ bây giờ đi số tao này mà thằng mẹ bây giờ đấy số đấy phải nhà mua lại mà học vụ nhà số phải nhà xin đi a ma a ma a gao a so a chao a jo ri ti aw da lan man ne lan ma o hnyun pya de lan man di go belo shao ya me soa le pyo de lan man ye naw song di be nya le hnyun pya de lan ma di ba ri le ba ri lou yin hla be nya thi sin ye paritan di jo ri naw song po di sin ye jo ri ya nai ne so de a man ta ya o da pe de lo ti da de twe chang phaya shin ne pat ta lai sait a sin di ma tong ma lo chỉ là mưu sĩ là ở đó tất cả về, ta rằng thầy bắt đầu là lúc cố gắng sĩ cái đấy, chúng ta lúc bắt đầu về này cố gắng sĩ cái trả đấy, bảo đảm tự nhiên cái sao mi thầy sinh cố tự nhiên cố gắng ya huy cái sao mi sĩ cái bài lúc số lại đấy này mà, chúng ta lúc thầy sinh mà đó bị rồi là chúng ta lúc đào cái nhà sụt đáy đi, chúng ta lúc đào cái nhà đáy bị mệt luôn một cái cái đó sụt đáo gì ngon mi ao là rồi, chả bắt đầu đi mà lấy sụt đáo nào xí đấy, chúng ta lúc bắt đầu mà lấy sụt đáo nào xí đấy. Chúng ta bà bà ấy sụt đau nà cả, cao nà thì không có lâu bì ấy, thì cao mu ấy ở chỗ thì đi hì mà nà đi trước bà lo gì vậy bị nó sụt đau nà, tạm nhớ cho anh nó thế này này, giá này này, tôi đó bà mà lâu phải này, là bà về thì biết rồi bị nó sụt đau nà nhiều rồi, mà hôm nay lâu bì ở sụt đau là đi ở đi bây giờ bà gì làm nhiều, nó mà cao nà ấy lâu bì ở mấy đã bị rồi, phải đã bị rồi là đi ở đi, mà cao mu thì bà giờ bà gì lo, huynh khai nói dùng này là nhiều. Mà cao nào lâu yên, mà cao này ở chỗ về làm này, cao nào lâu yên, cao này ở chỗ này về toàn này xử lý được trong thời gian hiện tại, thì bộ nhà xóa bây giờ chín mươi lăm này mà, chúng ta rồi thì đi tới nhà, mà tới nhà rồi cô, chúng ta rồi thì ở chỗ nhà gì mà, chăn đá gì mà, tới nhà rồi đó, nhưng bây giờ bê đồ luôn, dùng gì, có sự xử lý thời gian này bắt được lại, dùng mà tận này mà xử lý. chỉ lên cái câu dùng chỉ để tất cả lúc đó này, mất đồng mà lúc dùng chỉ, ở đó mới biết là đó là bảo đảm tự nhiên cái sao mi lúc biểu hiện, tây á cô ta bê để bảo cô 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 về để chơi cháu, tây hả là bảo đảm tự nhiên cái sao mi, tây á bê là, tây á mi, sĩ cái bài ý á, đa số ở là tất cả đi, tây á xin cô về chơi đi, anh mang tây á cô nhung bia bê lúc, tây á sao bê để chơi, mất khi kinh ngạc lên. Cô thì phải ăn lòng đồ bảo hòa đấy cả. Bất đi tận đi ôn hà đi ăn lụt đấy, mà ôm mình nằm đi ăn đi ăn cô. Lúc trên luôn luôn, chỉ thêm nhà xí xí ốp xà đi cô. Xuân lụt bị rồi, đi xí xí ốp xà ta thêm đi đi này ta ni mẹ số yên. Thì mà ôm chị mẹ ôm ni ăn đấy, mà nằm chị mẹ nằm ni ăn đấy, mà đi chị mẹ đi ni ăn đấy. À, xí đó luôn. Mà ôm ya, mà nằm ya, mà đi ăn đi ăn, đi ni lên này đó luôn. Mẹ ôm số bị rồi, thâu xà bộ chú xà cái. nào số tôi biểu mày suy thì bên ngoài nhà xóa phiền này tuổi đấy ở chế mà mỗi nhà mình nhà nhà mình đi nhà đi nhau mấy sao mày số tôi tuổi lấy được cái mày tôi đó mimi bây giờ đang đi ôn hàng đi cả lúc nào đó lúc tất cả hòa alo này lúc nào xây nhà mày bây giờ đang đi ôn hàng đi số đấy đang đi học về cái gì cả cố chuyện này đó lúc tất cả hòa nhà này cố chuyện này xây nhà mày bây giờ đang đi ôn hàng đi cả lúc nào lúc cháu nhìn lên cao anh mày đi nhà rồi cô ngã đi đó lúc anh đâu đã đâu anh nhá lấy tí gì anh mới xử lý đi về chết ở đây mà mày mà đâu mà ôm anh mà tí à xử lý nấy bạn nãy thì nấy bạn xử lý tí à rồi nhẹ thì nhà này bố lấy ở đây thì các bà đã đông lâu lâu xả cái bì rồi bà đã mì đi phe cái đấy phe cái bì đấy khả mà bà đã mì bì là đấy chỉ mà đấy tí à đấy mà là bốn à đấy ở chỗ tất cả đông sơn này ngắm mì chả mà phải áp phe đấy tất cả xí xe mà bring nấy bạn sang nhà rồi mày là tây nhà này mà suy lên, có khi ở tây nhà mà ở bên này có thông sản mà xí, ngã bông bông thì bông xóa lại chỗ, xí xe chạy bên này vẫn sáng nhà mày, tới đó này sẽ cố mà đổ chỗ đấy, đổ cái là suy ra chân của chân mình chân này, thấy anh phi cố có khi là cái thông sản à, bên này vẫn sáng nhà mà cái xí xe suy, thấy anh phi này, mi mi đi ở tây nhà này có, tới đó anh nhà đi xe bộ,表家辈路下面亲的，李生安的李生安娃娃是的一桌。这里那是那李娜姨嘛，咪咪也看到我这，这娜姨每年那岁月啊都不比了，这娜的啊伢子的话就这，得不比了，每年每年得伢的好价格的，卢的卢不里的过来好的，也喊不里的过来好的，那也嘛不里的留来好的，好有呢，没干别呢，
တနေ့တနေ့မှာမနေ့မိုးလင်းပြီဆိုရင်လေမဟာကရုဏာတမဘက်ကိုဖြန့်ချက်ပြီးတော့ဒီနေ့ဘယ်ပုဂ္ဂိုလ်ဒီအမှန်တရားတွေကိုတစ္ဆာလေးပါအမှန်တရားကိုသိနိုင်လိမ့်မလဲလို့မဟာကရုဏာကွန်ရဲ့ဖြန့်ချက်ပြီးတော့ကြည့်လိုက်တဲ့အခါတွေ့ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်လာမဲ့လမ်းခရီးကစောင့်တင်တဲ့အခါစောင့်နေတခါလေအဲ့ဒီပုဂ္ဂိုလ်ရောက်ရှိတဲ့နေရာကိုအရောက်သွားတဲ့နေခါလေသွားပြီးတော့မနေမနန်းတရားကိုဟောခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ရဲ့အလောင်းတော်ဘဝဖျားဆုစပန်နေရဲ့အချိန်ကနေဖျားဖြစ်တော်မူတဲ့အချိန်ပါရမီခရီးတွေကိုကြည့်တဲ့အခါအလောင်းတော်ဘဝမှာရောဖျားရှင်ဖြစ်ပြီးတဲ့အချိန်မှာရောအလုတ်တစ်ခုတည်းပဲလုပ်တယ်တတဝါအများချမ်းသာစေဖို့အမှန်တရားတစ္ဆာကိုဒါလေတစ္ဆာစိုက်အောင်ပြောကြားပေးတော်မူတဲ့အတွေ့ဗုဒ္ဓံတရဏံကိစ္ဆာမိမြတ်စွာဘုရားကိုကိုယ်ကိုယ်စိတ်ကပ်ပါရေလို့ဖော်ပြလေးတမန်ဆိုတာမဟုတ်ပဲနဲ့ဗုဒ္ဓံတရဏံကိစ္ဆာမိတရားပေတတ်ဖျားမြတ်စိကပါဤဖုရားလေးလေးနဲ့နဲ့ကျွန်တော်တို့မြတ်စွာဘုရားကအမှန်နဲ့အမှားကိုညွန်ပြတယ်အမှားလန်းကိုရှောက်ရင်ဘယ်လိုဖြစ်မယ်လဲပြောတဲ့ဒါနဲ့အမှားလန်းကိုရှောက်လို့အမှားကျိုးတွေလာရင်တော့မကယ်နိုင်တော့ဟုတ်တယ်နော်ဒီနေရာမှာသို့တော့တက်တာရတက်တာကြောင်းဘာလုပ်တဲ့နေဆိုတော့ကရုဏာနဲ့ထတ်ညွန်တာတွေရောမရှိဘူးလားကောင်းတာတွေလုပ်တဲ့နေရာမှာလဲရည်ရွယ်ချက်မမှန်ကောင်းအောင်လုပ်ကောင်းတာတွေလုပ်ရင်တော့နောက်ဆုံးပန်းနိုင်ဖြစ်တဲ့ဒုက္ခခတ်သိမ်းချုပ်ဆက်ငြိမ်ပြီးတော့ပဋိသင်္နေဩနာတရားလွတ်တဲ့နေရာတိရောက်နိုင်တယ်တကယ်လို့ကောင်းတာတွေတော့လုပ်ပေမဲ့ရည်ရွယ်ချက်မမှန်ရင်တော့ခန္ဓာတွေထက်ထက်ရပြီးတော့ကောင်းတဲ့ဘဝတွေတော့ရောက်နိုင်မယ်ရပါမယ်နောက်ခန္ဓာတွေရနေသေးတဲ့အတွေ့အိုခြင်းနာခြင်းသိခြင်းတော့ကြုံနိုင်ပါတယ်ဆိုတော့ဒီအမှန်တရားကိုညွန်ပြတယ်ဆိုတဲ့အတွက်ကြောင့်ဖျားနဲ့ပတ်သက်လာရင်စိတ်မှာတထစ်ကြယုံနေယုံနာနဲ့အမျှတန်တရားမရှိပဲစိတ်အစဉ်ကြည်လင်တာအတွက်ကြောင့်ယုံကြည်ခြင်းဒါဖျားရှင်နဲ့ပတ်သက်ထို့နည်းတူစွာမြတ်စွာဘုရားရှင်ဖျားစားဖြစ်တဲ့တရားဥအနေနဲ့ဟောခဲ့တဲ့တရားဥဓမ္မစကြာကစ၍နောက်ဆုံးပြိဋိဘံစံဃာနည်းအထိန်ကြီးဟောသမျှတော့တရားအစုအပေါင်းဒီဓမ္မခန္ဓာပေါင်း8400ဓမ္မခန္ဓာပေါင်း8400ကိုကျွန်တော်တို့ဗိတ္တကတ်3ပုံနဲ့ခွဲလိုက်တဲ့အခါဝိနည်းဗိတ္တကတ်သုတ်တံဗိတ္တကတ်ဗိဓမာဗိတ္တကတ်ရဲ့လို့ဗိတ္တကတ်3ပုံပြီးမယ်အဲ့ဒီဟောသမျှတရားအစုံမှန်မှန်သမျှဒီသာသနာယူအဲ့ဒီအစုံမှသာသနာကိုလိုက်နာကျင့်ကြံတဲ့အခါကျကျင့်စဉ်တိက္ခာပိုင်းကိုပြောရင်ဝိနည်းဗိတ္တကတ်ဒီသီလကျင့်စဉ်ကာယကံနဲ့ဝစီကံမှာအကုသိုလ်အညစ်အကြေးတွေမဖြစ်အောင်စောင့်ထိန်တဲ့သီလကျင့်စဉ်တုတ်တန်တာဗိဒကကစိတ်အစဉ်မှာဖြူစင်ရဖြူစင်ကြောင်းတမာရီကျင့်စဉ်ဘိဓမာဗိဒကကတော့ဘာလို့လို့ဉာဏ်နဲ့ရှင်ပြီးတော့လုတ်တက်ဖို့ကံ၃ပါးလုံးမှာဉာဏ်ရှင်၍မကောင်းမှုကိုမပြုတ်ပဲစောင့်နိုင်စေဖို့ပညာကျင့်စဉ်နဲ့ညှွန်သွားတဲ့အတွက်သီလတမာရီပညာကျင့်စဉ်နဲ့ပါသွားတဲ့အတွက်ကြောင့်ဖျားဟောသမျှတရားတို့သည်ဘယ်တရားမဆိုးကြာနာယုံတဲ့အပူစင်ခြင်းလက်တွေ့လိုက်နာလင်ချမ်းသာခြင်းကျင့်ပြီးရင်လေပရိသန်တွေအိုနာတွေကလွတ်ရာဒုက္ခခတ်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်အထိပို့ဆောင်ပါれလို့ဖျားဟောသမျှတရားမှန်သမျှအပေါ်မှာမမိတ်မတုံယုံ၍စိတ်စဉ်ကြည်လင်ခြင်းကိုဓမ္မံတရဏံကိစ္ဆာမိချမ်းသာပေတတ်တရားမြတ်စိကပ်ပါ၏ပြီးရင်တန်ခါဆိုတာအဖွဲ့အစည်းဖျားရှင်ဖျားစားဖြစ်တဲ့အချိန်မှာတွေ့ခဲ့တဲ့အဖွဲ့အစည်းအနေနဲ့ပင်စဝဲကီ၅ဦးအဲဒီကနေပြီးတော့တစတစဖျားရဲ့အဆုံးအမကိုတက်ဝင်ယုံကြည်၍အဆုံးအမတိုင်းလိုက်နာကြင့်ကြံသွားတဲ့အခါမှာနောက်ဆုံးဟလာပရိသန်တွေအိုနာတွေကအပိလွတ်သွားတဲ့ယဟန္တာအရှင်မြတ်တွေနောက်နောက်အချိန်မှာဒီလိုပဲဖျားအဖြစ်ပိစေကဗုဒ္ဓအဖြစ်ရောက်မဲ့ပုဂ္ဂိုလ်တွေတာဝကအနေနဲ့အခါတာဝကမဟာတာဝကပဂရိတာဝကအနေနဲ့ဖျားတပည့်တန်ဃာတော်တွေအစစ်အစင်ပေါ်လာကြတယ်တန်ဃာမှန်တမြသည်ဖုရားရှင်ပြိနိဗ္ဗာန်မဆန်းခင်မှာရောဖုရားရှင်ပြိနိဗ္ဗာန်ဆန်းပြီးမှာရောမဆန်းခင်မှာလည်းဖုရားရှင်နဲ့အတူဒီတရားဓမ္မတွေကိုပြန်ပွားအောင်မိမိကိစ္စပြီးပေမဲ့အများကျိုးရွက်ဆောင်ပေးကြတယ်ဖုရားရှင်ပြိနိဗ္ဗာန်ဆန်းပြီးတာအခုနှစ်ပေါင်း2562ရောက်လာတာတောင်မှဖုရားရှင်အဆုံးမှတလုံးအောင်မပြောင်းတဲဆောင်လာတာသည်ဖုရားရဲ့တပည့်သားတန်ဃာတော်အရှင်သူမြတ်များပဲဆိုပြီးတန်ဃာတော်တွေအပေါ်မှာယုံတဲ့နေရာတန်ဃာဆိုတာအစုအဖွဲ့ပဲဒီဖုရားရဲ့တပည့်တွေပေါ်ဘယ်လိုယုံလဲဆိုရင်ဖုရားရဲ့တပည့်မှန်သမျှတွေဖုရားရှင်ဟောတဲ့ချမ်းသာမှုကိုပေးတော်တရားတော်တွေကိုမပြောင်းအောင်သေဆောင်လာခဲ့ကြတယ်ဒါကြောင့်တရားဆောင်တဲ့တန်ဃာမြတ်စိကပ်ပါ၏ဖုရားလို့တန်ဃံတရဏံကိစ္ဆာမိကိုလည်းကျမတို့တွေလေးလေးနဲ့နဲ့ပူဇော်တယ်ဒါကြောင့်တဒါစေတဒါမှန်သည်ဖယားတရားတန်ဃာတွေပေါ်မှာယုံ၍
say a sin, chilling, retrieve your light or shong chili. Lizari, yet no, that's not shong chili, yet chindi, tatari. Hope you know, that a bee, tomorrow. Yes, I'll be asking, huh, you know, tari a die. The yari de gale, Macamu shall masure a die, Macando agudo de yamia. Gamu shall masure a dredge on gonsi do, goodo de yamia, can look domeca. Goodo can, agudo can, agudo goodo ro, gago ne piercy, no pin piercy, sing ne piercy. Pulo me, piosu me, jazzy me soy, evadi, Macane the ball. အပြစ်ရှိတဲ့သဘောမကောင်းတဲ့အကျိုးတွေကိုပေးတတ်တယ်ဘလို့အကျိုးတွေပေးတတ်တယ်လဲဆိုရင်အကုဒုတွေလုံရင်ပဋိဒန်တွေဘဝအကျိုးတွေဒီမကောင်းနောက်ဖြစ်လျာဘဝတိုင်းမှာအကုဒလာဝိဘက်ဆိုတဲ့အနေထာယုံတွေကိုမြင်ကြစသည်ဖြင့်ဒါတွေဖြစ်နိုင်နေဆိုတဲ့မကောင်းကျိုးတွေနဲ့ပတ်သက်ရင်လဲစိတ်ထဲမှာရှင်းရှင်းလင်းလင်းမြင်လာနိုင်တယ်ထို့နည်းတူစွာကောင်းတဲ့ကုဒုတရားတွေရပါရရှိတယ်အဲ့ဒီ
ုပ်သွားမယ်ဆိုရင်ကုသိုလ်စိတ်တွေဒီ21ဆိုတဲ့အတိုင်းမဟာကုသိုလ်ကာမကုသိုလ်ကနေလောကုတ္တရာကုသိုလ်တွေအထိအစဉ်စဉ်ရောက်ရှိသွားမယ်အဲ့ဒီကမှာရလာမယ်အကျိုးတွေလည်းရှိတယ်အဲ့ဒီလိုအကျိုးတွေဒီပဋိသင်္ဍေကျိုးလည်းရှိတယ်ပုတိကျိုးလည်းရှိတယ်စသည်ဖြင့်ဒါတွေအထိနားလည်သွားတဲ့ပုဂ္ဂိုလ်တယောက်ဒီကျမတို့ဖခင်ရဲ့တရားတွေပေါ်မှာယုံကြည်လေးမြတ်တာနဲ့အမြဲကံနဲ့ကံရဲ့အကျိုးပေါ်မှာနားလေလာရင်ယုံကြည်လေးမြတ်တယ်ဒါကြောင့်အဲ့ဒီလိုကံကံရဲ့အကျိုးကိုနားလေဖို့မလိုရမှာဆိုတော့အပြီးဒီမှာတရားတွေသင်ရတယ်မင်းတို့ဆိုရင်ကံနေနဲ့ပတ်သက်ပြီးအကျိုးပေးတွေကသူ့ရဲ့အချိန်ကာလလေးတွေရောနော်ချက်ချင်းအကျိုးမပေးတာတွေရောအချိန်ကာလတွေရောအလှဲ့အချိန်တွေရောမျိုးစုံတာတွေကကျမတို့အပြီးဒီမှာဒုတိယဇင်ဆိုသင်ရလိမ့်မယ်အကုသိုလ်တွေကုသိုလ်တွေပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်အခုလုပ်ရင်အခုချက်ချင်းအကျိုးမပေးဘူးနော်ဘယ်လိုအကျိုးပေးတယ်လဲချက်ချင်းအကျိုးပေးတဲ့ကုသိုလ်လည်းရှိတယ်ချက်ချင်းအကျိုးပေးတဲ့အပြစ်ရစေတဲ့အကုသိုလ်လည်းရှိတယ်ဘယ်ဟာဒီချက်ချင်းအကျိုးပေးလဲဘယ်ဟာဒီချက်ချင်းအကျိုးမပေးဘူးလဲစသည်ဖြင့်ကလည်းသင်ယူမှသိမယ်ဒါရိုးရိုးဆိုလို့ရှိရင်ချက်ချင်းအကျိုးမပေးတာဒီဘဝမှာအကျိုးပေးမှရှိမယ်တေပြီးဒုတိယဘဝမှာအကျိုးပေးတာရှိမယ်ပြီးရင်တတိယဘဝနဲ့နိဗ္ဗာန်မြတ်မြတ်ဆက်ကြလဲအကျိုးပေးမှာရောမရှိဘူးလားတခါတလေအကျိုးမပေးနိုင်တော့အာဟလာဒါတွေဒီသုံးစိတ်သွားတာမျိုးလဲရှိတယ်ဆိုတာတွေကစနစ်တကျတင်လာတဲ့အချိန်မှာကံနဲ့ကံရဲ့အကျိုးကိုနားလည်တော့ညံလေးစဖြစ်တယ်အဲ့ဒါကမတကတာညံသည်ဗုဒ္ဓဘာသာဝင်တို့ရဲ့အခြေခံပထမဆုံးညံတယ်အဲ့ဒါပညာဗုဒ္ဓဘာသာဝင်ဖြစ်လာဖို့အဲ့တော့ပညာဗုဒ္ဓဘာသာဝင်ဖြစ်ဖို့ဘာကိုအခြေခံလဲတတ်တာကိုအခြေခံရတယ်ဒါကြောင့်ယုံကြည်တယ်ဆိုတဲ့နေရာမှာဖခင်တရားတန်ခါပေါ်လဲယုံ၍ကြည်လင်တယ်ပြီးရင်ကံဆိုတဲ့ကုသိုလ်အကုသိုလ်ကံနေပေါ်ရောကံဤအကျိုးတွေပေါ်မှာရောဆိုအလုံးဘဏ္ဍာနလေငါးဌာနဖခင်တရားတန်ခါကံဤအကျိုးဆိုတဲ့ငါးဌာနနဲ့ပတ်သက်လာရင်ယုံကြည်ယုံပြီးတဲ့အခါမှာစိတ်အစဉ်ကြည်လင်နေယုံမတန်တရားမရှိတော့ဘူးဆိုတော့ပြောင်းပြန်ပြန်ပြောရင်ယုံမှားသွားတယ်တန်တရားတွေဝင်သွားတာဝိသိကိစ္စလို့တုံးတယ်ဟုတ်လားဝိသိကိစ္စဆိုတာဘယ်ဒီပုံမှာယုံမှားတန်တရားဝင်တယ်လေဖရာတရားတန်တာကံဤအကျိုးငါးဌာနမှာယုံမှားတန်တရားဖြစ်ရဝိသိကိစ္စအခုဖရာတရားတန်ခါကံကံဤကျိုးပေါ်မှာယုံကြည်လေးမျက်ချင်းကြရင်တတ်တာသဘောပေါက်ပြီနော်ဒါလေးကိုဓမ္မမေရှိတို့ညင်ရဒါသည်ပထမဆုံးသောစိတ်ရဲ့ဖြူစင်အောင်လှုပ်လိုက်တာသည်တတ်တာနဲ့စတယ်ဒါကြောင့်ကျေးဇူးတော်ရှင်မြတ်စွာဘုရားကဟာဒီတတ်တာဆိုသောတရားများဖြစ်လာပြီဆိုရင်နဲ့တတ္တဝါတွေရဲ့စိတ်အစဉ်သည်ဒီတတ်တာစိတ်တတ္တမန်ဖြစ်လာပြီဆိုကြည်လင်သွားတဲ့အတွေ့ဘလောက်နောက်နေတဲ့ရေတွေတဲကိုဖြစ်စေပြချလိုက်လို့ရှိရင်ကြည်လင်နေအောင်ဆွမ်းဆောင်နိုင်တဲ့စัจဝရမင်းကန်ဆောင်အပ်သောဗရမ ्या ယရနာနဲ့တူတယ်เนาะဒါစัจဝရမင်းဆိုတာကျမတို့အမြဲတမ်းပေါ်တာမဟုတ်စัจဝရမင်းဆိုတာလူသားတွေနေထိုင်ရာကျွန်းကြီးလေးကျွန်းကျွန်းငယ်ပေါင်း2000ဆိုတဲ့လူပြည်ဌာနတစ်ခုလုံးကိုအုပ်စိုးနိုင်သောမင်းကိုစัจဝရမင်းလို့တောင်းတယ်စัจဝရမင်းဆိုတာဟလာလောကမှာအမြဲတမ်းပေါ်ယူထုံဆန်းမရှိဘူးကုသိုလ်ကောင်းမှုတွေစီးပူးရင်းနဲ့မှဒါဖရာအလောင်းတော်တွေဘာတွေစသည်ဆိုရင်လူစဉ်ကာလတွေမှာစัจဝရမင်းတွေဖြစ်ကြတာပဲအဲ့တော့အဲ့ဒီဖရာအလောင်းတော်တွေဖြစ်တာဖြစ်တဲ့အတွက်ကြောင့်စัจဝရမင်းများပွင့်ပြီးဆိုလို့ရှိပေါ်ထွန်းလာပြီးဆိုရင်သူ့ရဲ့ဘုံကံကြောင့်လူသားအလုံးတွေသူ့စကားကိုလည်းလိုက်နာကြတယ်
ဆက်ကြွေရီဆက်ကြရင်ရနာဤစွာလေသူရေပုံကံကြောင့်ပေါ်လာတယ်အဲ့ဒီဆက်ကြရင်ရနာဒီကုံမော်လေတွားလို့ရတယ်လေတယ်လေတွားလို့ရတယ်ရေတယ်လေတွားလို့ရတယ်ဆက်ကြွေရီမင်းစိတ်ဆန္ဒရှင်ရှိသလားလူတွေမျိုးလုံးကျွလဲစီးနေလို့ရတယ်အဲ့လိုမျိုးစွမ်းရည်ရှိတယ်ပြဆက်ကြွေရီမင်းပေါ်လာပြီဆိုရင်မိဖုရားရေရနာတာကြီးရေရနာပဒမြားရေရနာဆင်ရေရနာမြင်းရေရနာစသည်စသည်တို့တွေလဲပေါ်ထွန်းလာကြတယ် ဒါကြောင့်ဆက်ကြွေရီမင်းကိုင်းဆက်ကြွေရီမင်းတွားလိုက်ရမှာပရမညာရတနာကင်သွားပြီဆိုရင်ဘယ်နေရာရောက်ရောက်ဒီပရမညာကိုဟလာရေတွေနောက်ကြည်နေပြီဆိုရင်အဲ့ဒီပရမညာကိုထည့်လိုက်လို့ရှင်အနေနဲ့မှန်တဲ့မြောက်ထန်၍ကြီးလင်းစေတော့ရေကောင်းရေမြတ်ရလာတယ်အတောက်လို့လဲရတယ်တုံးလို့လဲရတယ်ချိုးလို့လဲရတယ်ဒါကြောင့်ဆက်ကြွေရီမင်းကိုင်ဆောင်ထားသောပရမညာရတနာလူရဲ့တတ္တဝရရဲ့စိတ်အစင်မှာ မယုံမကြည်နောက်ကြည်နေတာမှန်သမျှတတ္တာဆိုတဲ့တရားကောင်းဝင်လာပြီဆိုတာနဲ့တပြိုင်တည်းမယုံမကြည်တန်တရားဖြစ်တာမှန်သမျှသည်အနေအနစ်မှန်သမျှထံ၍ကြည်တက်လာတယ်ဒါကြောင့်တတ္တာသည်သောဗနာစေတသိက်29ပါးမှာနံပါတ်1အုပ်စုနံပါတ်1ပဲဒါကြောင့်နောက်တနည်းတတ္တာကိုဘာနဲ့ဥပမာပေးလဲဆိုလက်နဲ့ဥပမာပေးတယ်လက်ရှိထားသောသူသည်မကောင်းတဲ့ဟလာကောင်းတဲ့ နေရာတွေထဲမှာမကောင်းတာတွေရောနေလေဒီလက်နဲ့ဖယ်နိုင်တယ်။စိုးဝင်နေတဲ့စိုးကိုလည်းဖယ်ထုတ်ပြစ်နိုင်တယ်လို့ကောင်းတဲ့တရားမှန်တဲ့မြောက်ကိုလည်းကောက်ယူသိသိနိုင်တဲ့သဘောမရှိဘူးလား။တတ္တာဟူသောလက်ရှိလာရင်မကောင်းမှုတွေကိုလည်းဖယ်ရှားနိုင်တဲ့အပြင်မယုံကြည်ခြင်းဆိုတဲ့တရားတွေကိုဖယ်ရှားနိုင်တဲ့အပြင်ကောင်းသောဒါနသီလဘာဝနာအစရှိတဲ့အရာတွေကိုလည်းကောက်ယူနိုင်တယ်။ဒါကြောင့် တဒ္ဒာသည်လက်နဲ့လေတူတယ်ဒါကြောင့်တဒ္ဒာသည်အရေးကြီးအဲ့တဒ္ဒာသည်တဒ္ဒာစေတဒ္ဒာမှဖြစ်ဖို့တဒ္ဒာကနေသောဗနာစေတသိက်မှာတဒ္ဒာကစတယ်ဘယ်မှာဆုံးလဲပညာနဲ့ဆုံးတယ်ဟုတ်လားဒါပြောမှလည်းမသိဘူးသောဗနာစေတသိက်29ပါးမှာတဒ္ဒာစေတသိက်ကစ၍ပညာစေတသိက်မှာဆုံးတယ်ဒါကြောင့်တဒ္ဒာသည်ကောင်းမြတ်တာမှန်တော်လေပညာမပါရင်အဆုံးရောက်တတ်တယ်ဒါကြောင့်အဲ့ဒီအကြောင်းပညာ ਨੇ ပါကွဲရတယ်เนาะနောက်တစ်ခုတဒ္ဒာပြီးနောက်စေတသိက်အုပ်စုကဒါကြောင့်ခုနပြောတဲ့တဒ္ဒာစေတသိက်သည်မဟာကုသိုလ်မှာလည်းရှင်တယ်မဟာဝိဘ္ဗေစိတ်မှာလည်းရှင်းပန်းမှာလည်းရှင်တယ်မဟာကရိယာစိတ်ရှင်းပန်းမှာလည်းရှင်တယ်မဟေဂုတ်ဆိုတဲ့ရူပအရူပစိတ်တွေမှာလည်းရှင်တယ်မဲ့စိတ်ဖိုလ်စိတ်တွေဖြစ်ဖို့လည်းတဒ္ဒာ အရေးကြီးတဲ့အတွက်ကြောင့်တဒ္ဒာစေတသိက်သည်သောဗနာစိတ်အချင်း59ခုကိုယ်ဆက်တပါးလုံးဖြစ်တိုင်းဖြစ်တိုင်းအမြဲပါတဲ့အတွက်သောဗနာတာဒရဏစေတသိက်လို့ကျမတို့သတ်မှတ်တယ်ဟုတ်ပြီနော်နောက်တစ်ခါတဒ္ဒာပြီးနောက်တစ်ခုလာမှာတတိတတိဆိုတာဒီကုသိုလ်ကောင်းမှုအာယုန်ဒီပေါ်မှာအောက်မိတ်အမှတ်ရခြင်းသဘော ကုသိုလ်ကောင်းမှုဆိုင်ရာအာယုန်တွေပေါ်မှာအောက်မိတ်အမှတ်ရတယ်ဆိုတော့အဲ့ဒီတတိသည်ဖျားရှင်ပေါ်မှာရောအောက်မိတ်အမှတ်ရတာပဲဖျားဟောတဲ့မြတ်တရားတော်တွေပေါ်အောက်မိတ်အမှတ်ရတာပဲတန်ခါတော်ရှင်သူမြတ်များရဲ့ဂုံကျေးဇူးရောအောက်မိတ်အမှတ်ရတယ်မိမိပြုသမျှကုသိုလ်ကောင်းမှုအာယုန်တွေကိုအောက်မိတ်အမှတ်ရတာဖြစ်တဲ့အတွက်မိမိဆောင်ထင်းထားတဲ့သီလတရားတွေပေါ်မှာမိမိရဲ့ဟလာငငယ်ပဲန
ตีจริงเดียบ่มาในบ้านเนี่ยปัตตาดีบ่ซาดีซาดีบีเอาไม่มาตั้งแต่ตัดดีดีก่อนเนี่ยอายุดีบ่มาเอาไม่มาตามุตัดดีสิเลยด้วยอาม่ามาพี่นายเนาะแต่จังพยายามเช่นใดเลี้ยนเนี่ยปรีนี่แบบสังเกตุเฉยที่มันนี่มันน้ำหัวเกล้ามันนี่มันเลี้ยวตัวตัดดีเนี่ยตั้งบาดีจ้าเปี้ยส่งยีจ้าสุบีอาบมาดีนะ ตั้งบาดีจ้ามามาเกี่ยวละตัดดีดีเอ็มแดงโก้ยีจีโรเดียเรมาปาร์ดแต่เจ้าเสียสิงโก้นิมิตรองลูกเด็กอสูเรมาตัดดีดีปานในเนี่ยมาตีลาวัยสัญญาพี่เพื่อเลยตัดดีลูเร่ด่านับอยู่เลยเนี่ยมาเลยลุลุมาเตรียมมาด่าลูนายโบสวยเลยตัดดีลูเร่ตีลาสาวดีเลยตัดดีลูเร่ถ้าอดีตถ้าเสียสิงยี่องลูกเด็กตั้งมาท่าลูกเด็กจ้าเลยตัดดี โลดโลวิปัสสนาปัญญาที่โลอะเดะถ้าจะพยายามสิงโกอภิมัตเจ้าเอาไม่สิ่งจีไม่ยากยิ่งโบดาโนดดีแต่ยารอเนี่ยปัตตัยธรรมโนดดีตังกาโนดดีแต่ตังอารอเนี่ยปัตตัยนับเป็นตัวอย่างเลยไหมกรรมฐานเป็นใจตีลาโนดดีตีลาเนี่ยสังเทิงบุปีลุลุสุนเจ้าบุเนี่ยเอาไม่ยากยิ่งสากาโนดดีสาดีสาดีน้องส่ง
လာဝင်လေထွက်လေကိုမှတ်တာဆိုရင်အာနာပါနတတိလို့တေခြင်းတရားကိုဆင်ခြင်းမရဏတတိလို့ဒီလိုမျိုးတတိတွေနဲ့စိတ်အစဉ်ငြိမ်အောင်ထိန်းလို့တတိကိုပဲအရင်ပြုသွားလို့ရတယ်လို့နောက်ဆုံးပညာပိုင်းဆိုင်တာတမာဒီပိုင်းဆိုင်ရာမှာတတိအရေးကြီးဖို့ပညာပိုင်းဆိုင်ရာကြရင်လေကိုမူရာပြူတိုင်းမှာမှန်စွာသိရမီမှန်စွာရှုရမီဆိုတဲ့ကာယနုပတနာတတိပဋ္ဌာန်စိတ်အမူရာဖြစ်တိုင်းမှာမှန်စွာရှိရမည်တိရမည်စိတ်တာနုပတနာတတိပဋ္ဌံကောင်းဆိုးလက်ပါကောင်းတဲ့ဒုက္ခဆိုးတဲ့ဒုက္ခအလယ်အလတ်ဆိုတဲ့အဒုက္ခမဒုက္ခကောင်းဆိုးလက်ပါဝေဒနာပေါ်ရာတိရမည်ဆိုတဲ့ဝေဒနာနုပတနာတတိပဋ္ဌံပြီးရင်တရားမှန်သမျှနဲ့ပတ်သက်ပြီးတော့ဉာဏ်နဲ့တရားမှန်သမျှနဲ့တတိရတဲ့ဓမ္မနုပတနာတတိပဋ္ဌံဆိုတတိသည်ပဋ္ဌာနာခိုင်ရဲတဲ့အထိလဲပညာနဲ့ရှင်ဖို့လို့မလိုအပ်ဘူးလားဒါကြောင့်တတိသည်မလိုသောနေရာမရှိဒါကြောင့်တတိသည်လဲစိတ်တွေကိုမြင့်မြတ်အောင်ဖြူစင်အောင်လုပ်မဲ့သောဘနာအုပ်စုထဲမှာအရေးတကြီးပါလားမပါလဲဒါကြောင့်တတ်တာပြီးတာ ਨੇ တတိအဲ့ဒီတတိကိုမြဲခိုင်ဖို့ဘယ်သူအကူအညီယူရလဲဆိုရင်တတိကိုမြဲခိုင်ဖို့အင်မတန်စွဲမြဲသောတိညာနဲ့လဲယူရတယ်တိညာစေတသိက် ਨੇ တတိ ਨੇ တွဲရတယ်ဒါကြောင့်ဗုဒ္ဓနုတ္တိဆိုလေတင်ညာလေးနဲ့မြတ်စွာဘုရားရဲ့ဂုံလေးကိုအောင့်မေ့ဆင်ခြင်းမှတ်ထားတာနဲ့အာယုံပြုပြီးတော့မှတတိနဲ့တွဲရင်ဗုဒ္ဓနုတ္တိဖြစ်သွားတာပဲ။နော်ဒါကြောင့်တင်ညာနဲ့လည်းတွဲရတယ်။ဒါကြောင့်ဝိပဿနာရှုတဲ့အခါလည်းတင်ညာနဲ့တတိနဲ့တွဲရတာပဲ။ဖောင်းနဲ့ပိန်နဲ့ဝင်းလေးထွက်လေးကြွားတယ်လမ်းနဲ့ခြားတယ်ဒါတွေသည်တင်ညာမပါဘူးလား။တင်ညာဆိုတာမှတ်သားတာပဲ။အဲ့ဒီတင်ညာနဲ့ဘာနဲ့တွဲရလဲ။တတိနဲ့တွဲလို့ရတယ်။တင်ညာနဲ့တတိတွဲပြီမဲ့တင်ညာသည်ကောင်းတဲ့တတိနဲ့တွဲရင်ကောင်းတဲ့အုပ်စုတွေရောက်သွားပြီမဲ့အကုသိုလ်နဲ့တွဲတဲ့တင်ညာတွေရောမရှိဘူးလားဒါကြောင့်ငငယ်တော့အကြောင်းနေအောင့်မေ့အမှတ်ရတယ်လို့သုံးလိုက်ချာတတိကိုသုံးရင်တတိသည်အောင့်မေ့တယ်အမှတ်ရတယ်ဆိုတာနဲ့အတူတူပဲဒါပေမဲ့ငငယ်လေးတော့အကြောင်းနေစားခဲ့တာတွေအောင့်မေ့အမှတ်ရတယ်ဟလာဝိခေရာတွေအောက်မေ့အမှတ်ရတယ်ကြောက်ခေရာတွေအောက်မေ့အမှတ်ရတယ်ဟလာအရင်တော့ငါချစ်တဲ့သူတွေဟလာခွဲခွာတဲ့သူတွေကိုအောက်မေ့အမှတ်ရတယ်ဆိုရင်တော့အဲ့ဒါအဲ့ဒီတင်ညာသည်တတိနဲ့ရှင်နဲ့တင်ညာမဟုတ်တော့လောဘနဲ့ရှင်တာမျိုးကိုချစ်သူမင်းဟောငါတတိယလွန်းစွတ်တယ်လို့သုံးလိုက်ပေမဲ့အဲ့ဒီတတိသည်ဒီတတိမဟုတ်တော့မင်းကငါဟလာတတိယလိုက်တာဟလာတတိယနေတယ်မင်းနဲ့ငါသွားခဲ့တာဒီတတိယနေဆိုအဲ့ဒါတင်ညာနဲ့လောဘနဲ့တွဲထားတာလွမ်းဆွတ်လိုက်တာ I miss you လို့ပြောလိုက်ပြီဆိုရင်တော့ဟလာမနေနိုင်တော့လွမ်းနေပြီဆိုရင်တော့စိတ်ထဲမှာမခံစားနိုင်နဲ့ဟလာစင်းရဲနေတဲ့သဘောနဲ့ဆိုတော့ဒေါသနဲ့တွဲတော့တင်ညာဒါကြောင့်ကျွန်တော်တို့စာမွေးမိကုန်နေမှာတတိနဲ့ပတ်သက်ပြီးတော့ဟလာမိဘတွေဆွေမျိုးတွေချစ်သူတွေအောင့်မေ့အမှတ်ရခြင်းသည်တတိစေတသိက်ပါလောလို့ပြောရင်မဟုတ်ဘူးတတိဆိုတာကောင်းမှုအာယုံတွေမှာအောင့်မေ့အမှတ်ရမှာလေဒါကြောင့်ဖြေတတ်မယ်အဲ့ဒါသည်တတိစေတသိက်မဟုတ်ရင်ဘာလဲတင်ညာလို့ဖြေရမှာဟုတ်တယ်နော်ချစ်တဲ့အာယုံတွေစားခဲ့ဘူးဓာတွေကိုအမှတ်ရနေလောဘမှုစိတ်နဲ့ရှင်သောတင်ညာဘာဆိုတင်ညာစေတသိက်သည်စိတ်ချင်း89စိတ်ချင်း121နဲ့ရှင်နေဟုတ်ဘူးလားလွမ်းလိုက်တာဟဟလာမင်းနဲ့သွားခဲ့တာတွေမသွားတာကြာတော့ငါစိတ်ထဲမှာနေလို့မရဘူးမိုးကလည်းရွာပိုဆွေးသေးတာပေါ့ဆိုရင်အဲ့ဒါပါလေဒေါသမှုစိတ်နဲ့ရှင်သောတင်ညာဟဟလာအရင်တော့ကဖျားသွားခဲ့ဘူးဓာတွေအမှတ်ရတယ်ဆိုရင်တော့အဲ့ဒီတင်ညာဒီဘာနဲ့တွဲတာလဲကုသိုလ်နဲ့တွဲသောတင်ညာဆိုရင်တော့တတိသည်အကုသိုလ်စိတ်မှမရှင်ဘူးလေဟုတ်တယ်လားမဟာကုသိုလ်မှာရောမရှင်ဘူးလားမဟာဝိဘက်မဟာကရိယာမဟေကုတ်ဆိုဒါမျိုးတွေကြာရင်ကုသိုလ်နဲ့ရှင်သောတင်ညာတတိပါပါရီလားမပါဘူးလားဒါကြောင့်တတိဆိုဒီမှာလွယ်လွယ်ပဲမှတ်ရင်ကောင်းမှုကုသိုလ်အာယုံတွေမှာအောင်မေ့အမှတ်ရခြင်းဆိုမကောင်းတဲ့အာယုံတွေကိုအမှတ်ရရင်လေကျမတို့မြန်မာလူမျိုးတွေကတတိရတယ်လို့သုံးလားမသုံးဘူးလားမတူတာတတိထားမယ်ဟုတ်ပြီနော်မတူတာတတိထားတတိသည်တင်ညာနဲ့တွင်ကောင်းသောတတိနဲ့တင်ညာနဲ့တွဲရင်ပုံ၍ကောင်းမှုတွေခိုင်မြဲတယ်။အဲ့ဒီတတိကိုပဲပညာနဲ့တွဲရင်လေအရာရာမှာတိုးတက်သွားတာ။တတိအရာရာမှာဉာဏ်နဲ့ပါသွားတဲ့ပညာကိုတော့တန်ပစင်ညပညာလို့သုံးတော့တတိတန်ပစင်ဉာဏ်နဲ့ရှင်းစွာကိုကြားဘူးလား။အဲ့အဲ့ဒီတတိရကြတော့ဘာနဲ့ရှင်းလဲ။ပညာနဲ့ရှင်း။ဒါကြောင့်တတိသည်ပြောချင်တာက
Hobega, inya the mandega, the inyane lesin loyari. A cook toba narega, now songe de, inyane lesin, tada dile, inyane siare, tadi dile, inyane siare, the boba we know, tada, tadi, be, he, re. Salome only the time. He, Lonian Sanka Balama Baula, Balama Baula, Bare, he re maho, he re, hope you know, he ye maho, he re, Yago Shalea, he ye so maho, he re, hope you know, he re maho, he re, he re, he re soda, Magamuri, Magamu, Duze Yadi. Pulo Yama, Pulo Yama, Pioso Yama, Tweetian Yama, Shedded Macamuri, Pulo Yama, Macamuri, Pio Yama, Macamuri, Tweetian Yama, Shedded the Bogo, He Reeloton, Hobino, Macamuri or Macamugo, Chissi Mao, a combine. That's how he read the Mimi ye. Gombe cow, dambo tabi, or hiri, so that the boat, the dayashi, says in the dinde gomiali. That's all. Mimi a gombe cow, dambo tabi, Mimi gedo, the boko, di, di me di pedian, and muilare, migam pagin, that me pede a tre, di lo magamu, you maloyabu. Go go a jump you be, or magamu, chisse male, maloyab, nam you. Magamu yo, go go a jump you be, or dumiari. Magamugo, Chissi, Mago, yo, Nagedo, the Bogo di. And a Mimi Gongo, sound came beer, Nagedo, the Bogo di. Magamuri, Mabulo de Mu. Magamuri, Mabio de Mu. Magamuri, Madrejan de Mu. A little, Segaleo, Terabido. Mimi Sema, I read the Bolly, Winlai. Mimi, Nene, Magamugo, Bulo Yama, Pioso Yama, Janzi Yama, shit that lie. He re assess I Magamugo, Pulo Yama, ye? Magamimigo, a job you be, Magamuri, Chitwama. The Boba and how he re shed de Ludoni. Tana Pago said, Dali. Magamu ma said, Lulu Libio, Magamu ma said, Go go rile, Magamugo, Loyama, Sayam. Go go a job you yet. To Nyadi, Macamu, Pip, Matua only. Shit, there. Allow a shed, Tony. Allow Mimi Gogo, Santaine, Dre, De Hirigo, a mule down the mean, Dure. No, a mule down the mean, Dudo, say that they love you. Here is it, David. A mule down the middle, the Mimi, a Gongo, Tenue, Mimi, a Miba, Mimi, a Muyo Gongo, Tenue, Macamuri, Mapi, Santaine Jarry, Aradi, here is she love. Now the car, Uttapa. Here we go. Diniama Magamuri, Buloama, Shede, so ye. To the Bea net Santin Bele, so ye. Magamuri, Loyama, Machetin, so re. Ahiri Gaye, Santin Bele. Hobino, Rodaline, now my dreme. Okay, here we jump your bean. Uttapa. Uttapaga jarro. Tabigere bagale, your baby. Taga, ekea, oh. Ba ye ye moho huno. Oh, oh ye, damu, nalong singe, basao ke, sure adre. Tawito a ye cha, oh ye. Taso ye, tawimu ye badata, basao ke baga tapa. Timaga, tawito a ye cha, tatasu, tawi ye cha, taminga, su, paja, wasue, da, sure adre. Tawito ne ye cha, wasue, pi. Uttapa lupai. Uttapa jaro. Mimi ne patadam hobe ne. Tu debago a leta yu. Kuna hiriya jaro. Mimi gogo a leta yu. Uttapa ro. Tu debago a leta. Tu debasa bayari le. No. Mimi e pawinje ma shini de. Lisa a jinyu a de. Mivari. Se adamari. Now deka. Hala. Ginyashi tu ro kongi de go.
Lesa ale tabiro, mimi tandama, makamurego, pulo mima, pioso mima, janzi mima go, chow lane tabo, chow de tabogo, utepa, dago, a chow de ya, bao chowda, makamugo lo mima, makamugo lo mima, bao, makamu, balu chowda leso, pinya si turo gauni, ke ye mago chow de. Tajang tu dabago.A late tabiro, Mimima, Macamuri, Mapsi a Macamuri, Psia Mago, Chow Lane the body, O Dapa, Taja, a shed me do say the day so in, he read a chow me do say the day so in, O Dapa, Naku Banlido, a shene, a chow, he read ne, O Dapa, he read the Mimi Goma, Nagedo do Bogo, the Damu Mapsiao.Mimi Male Mapiao, Mimi go, a chong buile, Tumia Mapia, Piao, Tuisone, Bonsam, Mapia, Shetaya, and a hearing. Hobino, Utabajaro, Macamure, Pulo, Pioso, Midwamau, Turogan, Dina, Shigiri, Jode, Liza, Bido, Cholene, the ball, no daja, hearing it, Utabati, a shet, a chop, Mido, dea, and a hearing Utaba, de yadi, she.Mashiga yin, Eddie Tanjama, Hiri Utabadi, Turo Gangiri, Imadango, Sang Tinjari, Adret Tago, Turo Gang, Taya, Conabare Male, Hiri Utababare. Taka, Turo Gangiri, Mian Nore, Osare Male, Bari. Taja, Hiri Utabadi, Turo Gang Taya, Hiri Utabadi, Turo Ganguye, Osa.Tabi, Hiri Utabadi, Magamurego, Loama, Shebiro, Magamurego, Chowlane, a Shedjao, Mire, Logaji, the Kulongule, Sang Shao Tare, Loga Bala, Dayanaba. Tritano, Loga Bala, Dayanaba. Hiri Utabat, Chilline, say a Cindy, Cusin Lazire, a Dre, Cusin Zido, Dayapi, Dre, Cusin, Dayago, Boga, Damalodo.Say single, two sins, a red rele, balu don't. Doga, damma, de yalule, corre, piami. Not a lady, a voodoo dava. Sammy woman, I loved him a low damn a single, two sin mukia, dora, bajan. He re, utta baja. Now get it. He re, utta ba, de it. Loka jima, luri, alunga, mien no dambo tare. Bogorego, ata go away, yarario, balilo, nata.Natasa, Ata Gubaya, Eri Natawe, Tamarua, Mima Mubu Lajo, Nelludom. No Natani, Dora Nat. Eri Natasure, Nego, Balilu, Dewalu, or Madonna. Tony, how we know? Logaji, Mare, Luri Alo, Ata Gubere, Natamido, Nat, Tomio Shire. Eri Haga, Luri, Dani Mapsi, Mimiro, A Mapsi.Mimiro, Jacob, Didari, my pissy, New Yari, my pissy, Luriga, Ata, go away, and Nine, Dinio Tado, Nadiom, Shula, and our Tamudina, Lutoni, and our Bales of Menu, Hala, Ocho, Ye Muro, Nazar, go a masuile, Hala, a pay, Sadi, Hindi, a Unalu, Sadi, Bim Shula, and our Tamudina, Dinio Tado.Luri Ata Gowe Nere Nene Mimi Rogo Mahodari Mapit Dua Sao Sao Bede A So Ya Bogo Nyadi Tamudi Na Demiao Tara Tamudi Na Bini Degego Degen Na Sipide Gotin Sha Bwagane Pide Nabi Ne Piamabi Ma Shide Hala Nadi Ujayeno Upa Badi Na Ludoni Upa Badi NaBeing, Gilly Dariga, a two sinje, Duare, a dresser, Anlunga, a late tabby or go away, yare, paya, Bessega Boga, Jahan Dam Yao Jaro, we do dine, Ludom. Taja, Ata go away, ya, Nata Mido, Nat Dewa, Dodi, Bomu Shide, Tamudi Nat.O Baba di net, we told the net who don't, they was or a net, don't zashi, Eddie, they want me though, net, Uzi gowns on, tiny, ocho de, bogumia, ain't now yet Uzi, a sashi di ru, yagwe, de da Uzi, a goldman, the miado, the moody, nam yale, tambo tado de yadi, hearing it, o tabai.
ဥပပတိနတ်များကိုယ်တိုင်လဲတန်ဖိုးထားသောတရားကိုပြောပါဆိုရင်လဲဟီရီနဲ့ဥတ္တပပဲဖရာအစားရှိတဲ့ကိလေသာကအထွတ်စင်ကြရာသူတော်ကောင်းကြီးများလဲညံ့နိုးတန်ဖိုးထားတာပါပဲလေဟီရီဥတ္တပဒါကြောင့်ဟီရီဥတ္တပကိုနောက်တနည်းသုံးရင်ဒေဝဓမ္မတရားလို့လဲသုံးတယ်ဒေဝဓမ္မတရားဒါကြောင့်ဟိရိဥတ္တပသည်သူတော်ကောင်းတရားသူတော်ကောင်းတို့ရဲ့ဥစ္စာပြီးရင်လောကကြီးကိုဆောက်ရှောက်သောလောကပါဠတရားစိတ်ကိုဖြူစင်စေသောတုတ်ကဓမ္မနတ်ညာမျက်နှိုးတန်ဖိုးထားတဲ့ဒေဝဓမ္မအနှစ်ပြန်ချုပ်လိုက်ဟိရိဆိုသည်မှာမိမိမှာရောမိမိကိုဆက်ဆက်ပြီးတော့ဖြစ်လာမဲ့သူတစ်ပါးတွေမှာရောမကောင်းမှုတွေကိုဖြစ်စေမဲ့ပြုလုပ်မှုပြောဆိုမှုကြံစည်မှုတွေဖြစ်ရမှာကိုရှက်ချင်းသဘောတည်းဟီရီမကောင်းမှုတွေဖြစ်လာမှာကိုသူများတွေကဲ့ရဲ့မှာကိုဘယ်သူလဲဆိုရင်ပညာရှိသူတော်ကောင်းဒါကြောင့်လောကကြီးမှာရှိတယ်လေလူမိုက်တပေါင်းကဲ့ရဲ့ညောင်းလဲပညာရှိလူကောင်းတရားရှင်းမွှန်းရင်ပျောက်တယ်မဟုတ်လားဟုတ်လားဒါဆိုရင်လူမိုက်တပေါင်းဝိုင်းပြီးတော့ရှင်းမွှန်းစေကမူပညာရှိသူတော်ကောင်းတယောက်ကဲ့ရဲ့မယ်အမှုဟာပို၍ရှောင်ရှားရမှာဒါကြောင့်ယခုခေတ်မျက်မှောက်ကာလမှာအဲ့ဒီလိုဟီရီဥတ္တပတွေတော်တော်လေးရိမ့်ရန်ပျက်စီးလာတာတွေမရှိဘူးလားဒါကြောင့်မိမိရဲ့ကိုယ်အင်္ဂါအစိတ်အပိုင်းဆိုတာမတင့်တယ်သောအရာတွေမတင့်တယ်သောနေရာတွေနော်ဒီမတင့်တယ်သောနေရာတွေကိုဟဲ့လားမပေါ်ပေါ်အောင်ဝတ်စားဆင်ရင်ကြပြီးတော့ပြုတ်လောက်လိုက်တဲ့အခါမှာမိမိဒီလဲတန်ဖိုးကြသွားတယ်ဒါအပြင်သူတစ်ဖက်သားမှလည်းမိမိကိုကြည့်တဲ့အကြည့်ကစမျက်လုံးရိုင်းနဲ့ကြည်လာသလိုပြောကြဆိုကြတာလဲအကုသိုလ်လောဘဒဏ်တွေပေါ်လာလားမပေါ်လားဒါလိုဖြစ်ရမှာကိုကြိုတွေး၍မိမိဂုံကိုထိန်းခြင်းသည်ဟီရီပဲအခုအဲ့ဒါမျိုးတွေမရှိဘူးနောက်တစ်ခုဓမ္မမိတ်ဆွေများဒါကြုံလုံးဓာတ်တွေပြောပြတယ်အခုတယောက်ကတဆပေါ့နော်ဟလာဒီလိုမျိုးမလုံတလုံးနေမပေါ့တဘော်တွေဝစ်လာကြပြီဆိုရင်အလုံးတွေကအတုယူလာလားအတုယူမလားဒါကိုခင့်နဲ့အမီလို့ယူဆလာဓမ္မမိတ်ဆွေများစဉ်းစားကြည့်ရင်လုံလုံခြုံခြုံဝစ်တာနဲ့ဟလာမလုံမခြုံဝစ်တာဒီတန်ဖိုးရှိတာဒီဝါသွားတယ်ဟုတ်လားကျမတို့ယုံနေတော်မှလုံလုံခြုံခြုံနဲ့ဟလာကျမတို့ယုံသွင်းပြီးတော့ပြရတာဆိုရင်တန်ဖိုးပေးပြီးတော့တတ်ကြည့်ရတယ်။ဗလာပွဲဆိုရင်ဘယ်သူမှတန်ဖိုးမထတော့ဒီသဘောပဲ။ဗလာကျင်းလောက်အောင်ဝစ်သွားပြီဆိုရင်တန်ဖိုးမထတော့ဟုတ်တယ်လား။ဒါလေးကိုသဘောထားပြီးတော့မိမိရဲ့ကိုယ်အင်္ဂါအစိတ်အပိုင်းတွေဒီတကယ်တမ်းပြောမယ်ဆိုရင်တင့်တယ်တာတစ်ခုမှမရှိပါဘူး။တင်ညာကသတ်မှတ်ပေးလိုက်ဒါကြောင့်ဟဲ့တင်ညာမကောင်းတာနဲ့တွေ့။တင်ညာကသတ်မှတ်ပေးလိုက်တော့ငါရဲ့ခုခန္ဓာဒီလှပတယ်တင့်တယ်တယ်ငါရဲ့ရုပ်အစင်းကဘလို့ဖြစ်တယ်အဲ့တော့ဘေးကလည်းဝိုင်းမြောက်တယ်ဆိုရင်ဝိုင်းပြီးတော့တစကနေနောက်ဆုံးအခြေအနေတိရောက်သွားတဲ့အခါကျရင်ဘေးကဝိုင်းမြောက်တဲ့အခါကလိုက်တဲ့ down ဒီဟာရှေ့ကလှပင်မယ်အနောက်ကတော့မလှတော့ဘူးလို့ပဲဒီသဘာဝပဲဒါမှတ်ထားဒါကြောင့်သူများမြောက်တန်းကိုလည်းအဲ့ဒီအချိန်မှာတင်ညာရဲ့နောက်မှာဘာပါလဲဆိုမာနကလည်းပါလာတတ်တယ်ဒါဒီဟီရီတစ်ခုပြက်သွားတာနဲ့နောက်ဆက်တွဲဥတ္တပလည်းပျောက်သွားလားမပျောက်သွားဒါကြောင့်ဟီရီနဲ့ဥတ္တပဒီတွဲသွားတယ်ဓမ္မမိတ်ဆွေအရှက်နဲ့အကြောင်းဒါလေးကိုဓမ္မမိတ်ဆွေများဒါလေးသိစေဖို့เนาะဒါကြောင့်ဒါတွေဟာဖြစ်လာပြီဆိုရင်ကိုယ့်ကိုအကြောင်းပြုပြီးကိုယ်လည်းမကောင်းဘူးကိုယ်နဲ့ဆက်ဆက်သမျှပုံကိုယ်တွေမှန်သမျှလဲလောဘတန်ဒေါသတန်တွေနဲ့ပဲဟာလာဖြစ်နေကြတာတွေလဲဓမ္မမိတ်ဆွေတို့သိမှာပါဒါကြောင့်ဟီရီဥတ္တပဒီဒေဝဓမ္မတုတ်ကဓမ္မလောကပါဠသူတော်ကောင်းတရားသူတော်ကောင်းဥစ္စာဟိရိဥတ္တပတရားပျက်စီးသွားမယ်ဆိုရင်နဲ့လောကကြီးတစ်ခုလုံးသည်ဘာစီးမှမရှိတော့လူနဲ့တရစ္ဆန်ကိုခြားထားသောစီးသည်ဟိရိဥတ္တပပဲဒီတရစ္ဆန်နေဆိုရင်ဟိရိဥတ္တပမရှိတဲ့အတွက်အမေနဲ့ตาလည်းမရှိဘူးအဖေနဲ့သမီးလည်းမရှိဘူးဟုတ်လားလူလဲကောင်းမှာပဲညင်ခွေးမှာပဲမကောင်းမှုတွေရှိကြတယ်အခုဟိရိဥတ္တပထားထားတဲ့အတွက်ကျမတို့ဒီမှာလူဆိုတာစီးနဲ့ကန်းနဲ့ရှိခုနောက်ပိုင်းမှာဟိရိဥတ္တပတွေပေါက်ပြက်လာကြလိုက်အတွက်ဘာမှစီးရမရှိနောက်ပိုင်းဒီတဲ့ဆိုးသွားလိမ့်မယ်ဟိရိဥတ္တပဒီလောကကြီးကိုဆောက်ရှောက်တဲ့တရားဆိုတာကိုဓမ္မမိတ်ဆွေတို့မြင်အဲ့ဒီစီးတာပြက်သွားပြီဆိုကျမတို့ဘာမှ
Matura, aku di ni ama, kimi le, so dekero kimi lah, mahu. Kau ye tanjat ama, tengah cuci sura, tu orang daya masih jalan uwe, kimi le tini lah, hou lah. Kacang tengah daya ni, sejulur lelu, loba lu, doa lu, layar daya lu le. Loba macam si aw, lucin dah aku, malu ni aw, macam kau nak, no kau nak jangan, lupa nak jangan, lupa jangan, sedih sura, kau nak ni mana tua sen, tua sesi layar lu mabio. No, kau ni lu jangan, tercua sedih ni. Stable de, sekarabio, he sedih, hala. Tua biro, siaro, tua biro, sekarabio, caw de, malu ye, ala hiru utapampo. Hiri utapadi, makau na lu ya ma seyue, makau na lu ya ma caw cina sedih, kau na lu ya ma se biro, kau na lu ya ma caw cina di hiru utapampo. Tale dari tau. Tetapi awak lusa kan, lusa ni mah doa ye lah, tu mian ini doa biru hala, mahlu ye lah, madan ye lah, sahdi pun ni om siul lah, ada hiru utabamu, dah le dekat dia. Nampak tu hiru utabapi yang balale, aloba. Hello, dekat ni doa biru biasa suye, ku biasa ni osu di, sega pusing jang osu di, pi de doa. Cuma tuah, ada segi pusing sini, segi pusing yang enazuri di, segi ni jero pesar. Tada di, wisi kesa, pesar. Okey lah, tada sila ni, jom mada ni ari mesiru lebi. Tada dia sila di ni, kau ni beri otet dua hari om siul lah. Tada dia mesiru, hello. Tada dia mesiru, guna biola wisi kesa ni, wisi kesa sih tada dia mesiru lo. Tada dia sila rane. Guna biar eh, alam malu ye, matan ye dari le, mesiru dari tak jadi guna ga, saya ni aje sedari dia pesa bintuan. Tony dosa, tadi, tadi si lalu sih le, tadi di ayah ayah mah memeliolio ni dah dau le tua pesa bint, tadi sih loba le mepiang, doa le mepiang, mana le mepiang, guna biar dulu, ayerika anu dabari le mepiang, tadi di le. Tengah bila macam tengah bila, kerana tadi si lain saya ni ajaru tu apa pesaya ni muka segol, pusing ni mian lobi le terbosi, tak dateri. Hari si lain, akhir kau pesari. Orang bah si lain, anu orang bah dia kau pesari. Hobi no, alam ni apa no, senjeng be. Di baga cuma lu ye jandu seliba, di baga cuma lu ye mesuji, eh azuah nasi ngawa langsir lo, di seliba lalu abio besu metabi me. Nasanya melau seliba we aji ni lah, sedih sedih. No, dah jang aloba aloba sura loba u pesa do daya we aloba di loba loba sura ayun tu kudi boma loji yuni makau ni kade dabo sila mesir. Ani loba di aja kamu gongsanya kaisari logi sanya kaisari ma loji bi ni kasi do tadi sila itu loba u tu cuni aja raga lu le tau ni. Tetapi ni aja, tanah lalu itu, no, raga lalu biola, raga soa, sunten ni sura tapo. Di loba cilai, loba aji lalu, raga cilai dua biso. Ari aja ada ku, tu sete ma, cahul, mayalo, ari ma, mensun dua do awet, mensun dua do awet do di, ala ni aje le sun dua la di, pe cahul mayalo lobe, di loba aji lalu. Ari dia yang gu cahul mian service, ala raga lu tu. Tanah jalo tuah dini ama di kini biri kama tuah salau ni le tuh tadi ni kini le tuh jangan tanah lu tu. Kacau lawan ni betul bi degree news tu, cuma mesiru tadi aja jangan special tengah. Tapi no, aku lolo sero, loba luet macam, loba si lain, loji ni temete, ani loba dia aw bah pesale soi, aloba ga pesale, aloba soi, manikap loba ga nikade, tuedare, ala. Soalan ni dari konglongu, aloba sura, menyikapu, matuetabu, matamepu dari konglongu, pesare itu, aloba di, bahu pesale, loba dia bahu pesa. Taja, loba ye dabodi, nyikade, aloba ga nyikamu gu kualai de. Taja, loba di, nyamneze sura, glume jure, kone jure, hodela. Adi, balau besi kade kopi si, Yesus tan kalu.
没要的，这阿罗巴噶，他哥哥夸别的，他不能住的。他讲罗巴的亚的，顶白亚没得亚了，拍下亚没得亚。阿罗巴家罗，顶白亚没得亚，他留的多宝就是阿罗巴。他讲罗巴，阿罗巴的罗巴，拍的尼亚嘛，这是罗心，把马卡就写罗比亚一表达的，没得来上背景的。阿罗巴也双奥表演。 阿罗巴是哪边说？明年没个是哪路线呢？明年干么双阿叫？这阿罗巴双阿叫，这一生的罗巴的要拍下来的一段，干妈妈嘞，明年的都不是哪啦么是啦？是啦嘞？阿里妈妈阿叫没个表演，罗巴说啦个阿古多一叫，阿罗巴个，讲嘞一叫嘛，阿罗巴的古多的表露面对吧？ 古多马来西亚呢，威北马来西亚呢，格里亚马来西亚呢，好啦。对马来，每个世界呢，古多是的，威北是的，格里亚是的，罗古德拉马来古多是的，威北是的，哩。阿古就马罗，阿江水里面呢，属于阿古多嘞，阿江古多嘞，阿江水，阿江人身边。阿古多说的罗巴阿江古，阿古多说的罗巴德亚古的。 阿罗巴说的对呀个，拍下来呢嘛，阿罗巴的拍下来，老老爷，孤独本身好不啦？好啦，阿孤独说了，罗巴说了，你个的一转账，阿孤独没啦，阿孤独个孤独啊拍下来，罗巴个，阿罗巴个拍下来呢呀嘛，孤独去不表演，哈里罗巴个拍下来，孤独的干嘛孤独说言呢？干嘛孤独说了？孤独马路沙地尼拉来干嘛孤独？ 干嘛孤独？地拉扫地泥嘞，干嘛孤独？好啦，太阳公太阳公半夜嘞，干嘛孤？阿里干嘛孤独的？萝卜拍下，这天啊会拍下来呢？好啦，这马路沙地泥嘞开，萝卜是啦，没收。沙地泥嘞开，村里就说阿多大嘞地震啦嘛，沙地泥嘞开多大没收。 沙地里嘞开，周围木毛哈，没事无所谓。阿里阿罗巴阿多达阿摩哈罗的，这马路马哈古多嘛，新阿开阿卡里老多罗巴多达摩哈贝的，这顶咖哩贝贝奶奶。阿什么啦？没哈古说嘞，三古多撇来耶呢，三文山里的面干了不漏，阿里罗巴多达摩哈里个阿多加加贝奶奶，好啦，这里就什么啦哩？ 老高的啦，高度说的，没高度撇来呢。阿里阿高度的呀，萝卜哦，多大哟，毛好，阿米别白奶奶的。阿里路年纪吧的，小罗皮阿姨好查啦，我他妈没说，来上边边的。他讲阿萝卜说啦的，萝卜我撇下来，阿多大说啦，讲伊多大我撇下来，阿毛啊说啦哦，毛啊我撇下来呢嘛，阿罗阿多阿毛罗的。 宝贝那谁的对台巴的一对，宝贝那谁的新年的呀嘛？阿罗巴阿多达阿摩哈的，马哈古多嘛，来呗嘛，新阿古多古，得定个里呗，得定个说，得看那里呗白奶奶的，好了，得看那呗白奶奶，然后得看那里呗白奶奶。每个人谁的呢？阿罗阿多阿摩新来。 多家家白奶奶，不老家家嘞，三文山里的面，干了不老，在哪一文山耶？在哪一？可能也文山耶？可能也，这帮人吃的文山耶？哎，你老白奶奶算阿西嘞？好，哎，阿罗阿多阿摩的，老高的啦，孤独说的，没嘛新来耶喏，哈里老罗摩古，阿米别白下来，阿米别白来的说。 他来的，新闻上是啊，讲了么讲了，他讲过一等阵嘛，阿罗巴说了的，罗巴被弄的这样，阿罗巴说了的，罗巴被弄的这样，阿摩哈说了的，摩哈被弄的这样，皮的这，罗巴古阿罗巴个被弄来着，罗巴被亚么说送他的干他的，阿罗巴个没守护没盖木骗他的这，干嘛事了？阿罗古被奶奶这，没比。 大那阿弥亚多，谁的对？他爸爸为喏，大将军嘛，大将军嘛 ，special 表兵呢，大那阿弥亚多，谁的对？他你就说，多大我爸拍下来嘞？啊，多大个拍下来？多大说了，看他呢，简单的，没见那的多，大哥，啊，多大个拍手拍下来的卡？
Dodao Pesha Maga, Adoda, Adoda, Win Lavi Sui, Doda Deao Pesha de Nea Ma, Tu Le Dilube, Tua Dodao Pesha de Dijan, Adoda Sui, Matinamu, Mapia, Ketamu, Mapia, Tua Doda Deam and the Miao, Pesha de Dre, Adoda Chilai, Gogo Yan Dong Hulai in our map, Yanui. Toda amye matra dao we ti khan de lo tong ti khan jing di khan di hote la da jang adoda di doda o phesha de niya ma ti khan ne asin so yin ba lo tong ne ti khan na di doda o pyai ma thwe ko bo ma pyan mi lo lou la da a mu man da mya pyan le tong pyan jin ma shi u da jang lu mai a mu nga pyan pyu hlin tu lo nga le lu mai phe hu Say to a inyanya ni, do da, matret, say mabye, tepe, ana candidi, duro kong ni de, de campo, lumai de a gobo, bian bui, go a do, bian bui, go to consain, go let the combian say me, go to cheyan, go bian lume, so yene, lumai mu, nga bian bui, tulu ngale, lumai pepe ma belu, say to a duisa lay dane, kuna, bian lucene, do da di, E doare, e mia mia ne, do dale, matwet, tu boma, hala, you know, pama mapida, tuwa go, lo ledeca, go seglia, do da pit, doabiso, go se di, tia si doare, kaja, do da matwet, say mapiet, tope, ana candidi, elaja, do da di bali, di canching, bali lo candi. Chamaru. Tiga tiro tire. Pelu dong leso. Kandi sura tikan nao. Kandi sa. Manaiwe tikan jindi lagao. Jamaru tikan na. Manaiwe tikan na miu chini. Hala jau. Kandi sa. Bawa sadra su. Mingla di yare ma. Bala ma bau. Kandi sa. Manaiwe tikan jindi. Manaiwe no tikan ne. Naiwe no kandi jina. ဒါကြောင့်ကျမတို့ကခန္တီမဟုတ်ပါလို့လေခန္တီဖြစ်နေတာဟုတ်တယ်เนาะသူတော်ကောင်းကြီးတွေကတော့ခန္တီဒါကြောင့်အမျက်ဆုံးသောဖျားရှင်တို့အဆုံးအမကိုကျမတို့ဒီဘက်မှာဟိုဘက်မှာလည်းရှိဩဝါဒပါတိမောက်ထဲမှာဒီဘက်ကတော့မြန်မာပြန်ပေါ့เนาะခန္တီပရမန်တဘောတိတ္ထခါတဲ့ခန္တီဆိုတော့အကျင့်ကြီးတဲ့အကျင့်နေတယ်မှာပရမန်အမျက်ဆုံးသောအကျင့်ပဲတဲ့ဒါကြောင့်ခန္တီဆိုတာအမျက်ဆုံးသောအကျင့်ပဲခန္တီ
Nibbana, Nibbana, Wadan, Wadan, the Buddha, Nibbana, Brahma, Wadan, Nibbangale, and yes, so made it. That's all. The Kayi, and let a mere soldier, Nibbangale, and yes, so they are. That's all. The Kayi, Nibban, Yaudis, at our sober. That's all.你看见的看的嘞，哎，看的撇拉路线，过那多大呢？过不嘛，少个么个撇拉的多大？过啊，你看见看的说嘞，阿多大个白弄来的？你嘞看的啊，这是面多位数的，哎，阿的白路白路路，过个线路的都不了嘛。阿就路拉的四个里没别多，哎，你现在没大说嘞，那没别多嘞，大家没大米呀都舍得得说哟。阿多达，看的阿米亚多谁的对？多达都白牛江皮多谁的对？多宝贝喏，罗达都白牛江皮多谁的对？你干部没事，别干多达那阿米亚多谁的对？阿罗巴达里蒂亚，给脑袋看，摩哈古白牛没得亚是罗巴皮没？阿摩哈婆，他讲摩哈说啦，滴滴滴滴滴，阿有耶，他不能够没这样老比着，哈啦，他不阿有哪里有家着多啊，滴啦没滴了，阿摩哈家着摩哈白弄来比皮的这叫，没滴滴没滴滴到嘞，没滴滴蛮滴的喽，滴滴滴滴的蛮的面，摩哈碰过木拍下来着，摩哈碰他到这样蛮的面，滴面多大滴。阿摩哈，哎，阿摩哈说啦，贝尼呗，他讲贝尼米亚多谁的对手人来巴贝嘞？阿摩哈说，多个那谁的对，那圣阿玛、奥松加玛、巴拉玛巴，他讲怎么努比表来着？罗巴多达摩哈罗的阿古多谁的？十里巴的嘛，穆拉高上你懂吗？穆拉，
罗巴康少诺西的对嘎，罗巴康少诺西的对嘎，等那巴嘞，罗巴康少诺西的对嘎，高巴康少诺西的对嘎，摩哈康少诺西的对嘎，他说伊康少尼本那乌达对嘞。巴黎的罗巴耶多大耶阿里罗巴我陪弄奶多的亚的阿罗巴多大我陪弄奶多的亚的摩哈我陪弄奶多的亚的那叫耶稣罗西他妈就这谁要有谁给他这妈就可以的因为我们在那家路线隔壁阿里的不等别的高兴的呀弄十八的隔壁阿里呀罗巴我弄米阿罗巴尼舍米，诺米舍米，诺舍巴米，诺舍的是这大牌面叫啦，好喏。多大个诺米？阿多大尼舍米？诺米舍米，诺舍巴米。摩哈个诺米？阿摩哈尼舍米？诺米舍米，诺舍巴米。罗巴多达摩哈罗的，努贝亚们的呀，阿罗阿多阿摩罗啊，塞比罗都这样罗亚们的呀，大家，怎么说？努塞巴米罗东啊，好比喏，大比们，这个来对企业家了，怎么罗的呀？罗亚们的呀，我们努贝呢，塞亚们的呀，我努尼米拉姆，好不啦？大家，隔壁阿里表面，怎么罗皮到输赢？罗巴古塞米，阿罗巴古努米。塞米诺米塞诺巴米说刁米啵，好啦，多大个塞米阿多大个诺米塞米诺米塞诺巴米，怎么罗也撇？但那公龙啊，刁的嘞，刁哪啦？好的啦，摩哈个塞米阿摩哈个诺米塞米诺米。塞呢？大家，那塞哪家嘛？哪塞家嘛？顾得不？哦，哪塞吧？记住的嘛嘞！大家，塞也偏塞木偏钱喏。大的，哪边呀？没对呀？哦，哪边？过也硬拗，塞也没那么塞啊！大家，阿罗巴所以，罗巴古哪有？阿罗巴阿刚塞起的呀？没，他老弟塞起的呀？没说，把他妈从古马西的西城欧沙里波门一拐回来，送了没？路单没？提着这钱在哪呢？过也。高家来人，都得把他撇下来。一些有啥的，顺用的没加呗呢？没对啊，顺用的没加呗呢？打的米是你没压力了，顺还压力。那这个先得来人，过年是来人，来钱啊，对道理来顺家的。第二个先得来人，好啦，啊得过去顺了没顺了？他讲谁都老讲你免刷皮啊，先露水，免刷皮啊，老露水。天南水水你过来顺了的，真那不得啥个？他阿老爸呗。比大的米流来算呢，不打不累啥个，十年米阿个来算呢，不累也不累啥个。那边来钱啊，阿多一大个来算呢，应该不累啥个。那说阿得当算呢，是为打不累啥个说，瞬间间阿巴路马哈路那么在，记录表演马哈。算了大个啥个，六六个来算呢，怎么说算了的边？也没有的，怎么说？没有呢？比顺路的呢，路路顺呢，不累啥个？他叫马哈不累啥个？顺人人阿巴苏拉的阿罗巴，阿罗巴是个对的。好的，道为达那巴尔米，提的这三面拉罗达那乌巴巴尔米，提的这三面拉罗达那布拉玛塔巴尔米，说的巴尔米都认的阿罗巴也这个里边，他讲。但是，但没巴希尔噶孙南噶穆拉巴尔米说的一对，但是撇的读的吧，巴希尔噶啥读的吧，巴的米是你们呀？但没说的一对叫哎呀，我处理有瞬间的穆拉达那巴尔米的，应该今年一对对个没对谁噶孙南噶乌巴巴尔米，达那乌巴巴尔，他讲对路的，年纪老路的，阿对路的，照个路的，阿拉巴的。达那乌巴巴，阿对是话孙人家，巴拉玛塔巴尔米说的一对，阿对着嘛，孙那么孙了，年少皮啊，老多路所以，阿拉苗伯娃把年少的面，阿对着嘛，孙比罗，他那阿罗巴没你们对，老难老不来，他讲阿罗巴说到这亚的，罗巴古贝诺瑞。
alobago, tote dre, tote ah, setoyame, deya, tatwa, loba di, boa daniao, nika seed, dejang, tana. Hari loba danao, petat nadi, tana, go candoy, neighbor, mola. That's out. Najigo, bega, ma. Nange ne nile me, naji udo danao, bega, ma. Nange udo, neighbor, ne nibo, so ye, tomorrow loba, sore, yandujigo. No, ye. Aloba sudo mesuigo, say a mago, no sebalo, mebiovene, send no yin door, to mammy suru, to marubama, piang bean, piang cinema, bo. Now, Levi, no tassoing, aloba, adoda, a mohagaro, organis, set dora, no pinya, say the day good to be all like day, get bidwa ye, to marua balale, tatora, miset, tata, salomba, a yan ye chivari. Ta. Maji, da Dalia, ya ye. B. Taga, Sammy, and sway. Down moon alone, zit. Hola, Saloma. Palma, and the Dolor, she is Saloma. Hobby, no, Diniama, Dalio, Diam, Dabale. Down in Buddha, Bale. ใช่เอ้าล่ะนี่อึนซงเต็มจมารุบาลีสาไปมายับเป็นตุยยยับเล่ ถ้าสมมุติตามหมู่ตะลงผ่องทาผ่องทาแท้ๆถ้าสมมุติจมารว่าผัดไล่เตะคะนะลงสิตุยตาดิอโปตะลงอัตตะติ่นไล่တော့ตาဝင်ปูยตัตตาตัดဖြစ်သွားဒီမှာပါကြံလေတဒါပါလေရရရရကရကဒါဆိုရင်ဒီစကလုံးကိုจมารว่าผัดไล่ตัตตระလို့ဖတ်ဟုတ်လားဘယ်လိုဖတ်မလဲတัตตระ ตาวินบุเยตัตตาตัตไอ้ตาวินบุอ่ะเบยอ่ะบาเลยสอผ่องทาเราแท้สัวตะปี้มุเยสักลงตาวินบุไม่จั่นให้แค่หรอกตะปี้ยายิกะระดาสวยบลุแพ้มั้ยตัตตระดีมาเลยณะลงสิดีมาณะลงสิณะลงสิด้วยอปอตะลงนี่อัตตะติ่นไล่ต่อมาเยสัตตากะนี่นี่เป้เนาะมิสโนมาเยสัตตานี่ตอบีสมารู้อจิ่บบาเลย สกระเรชีไล่တော့มั้ยจมารุอะจิ่บบาเลยสกระเรชีไล่တော့มั้ยจมารุอะนี่หลุอตันนี่ปาล่ะจมารุอังกฤษสาดิตื่นเนี่ยเฉยมามีนิ้งสาวกูจี้ได้ตัวดิไอ้ตันถั่วเนี่ยมีนิ้งสาวจี้ได้ตัวดิอ่ะดิจมารุอังกฤษตาสาวดิมาเดี๋ยวก็ဖြတ်ไล่ไปบ่าแล้วโหเบ้กูตันย้อนเส้นท่าเนี่ยဖြတ်ไล่จ้ะสุอังกฤษสาวดิมามีนิ้งสาวกูยีได้อาการจ้ะยิง จมารัวเอสตันนี่ปาเลยมั้ยล่ะเอสตันဆိုလို့ရှင်ဥမာဆိုတော့အစ်တန်ပါလို့ရှင်จมารัวအတန်တွဲရဲ့နောက်မှာဂွင်းလေးနဲ့အဲ့ဒီအတန်ဇက်တန်ဒီလိုအတန်အဲ့ဒါမျိုးဖြစ်နေတော့จมารัวအကျင့်ပါနေတယ်လို့ဒါမျိုးเนาะဒါဆိုရင်จมารัวဖတ်လိုက်ရင် this is a book ဒါပဲမှာ ดาวจมารว่ามีนิสาออกมาเยอะเลยค่ะดิสก็เยอะจริงถ้าสุดเตะเลยดีมาเอสปาเลยมั้งล่ะดิสเราเปล่าจริงเนาะดิสดิสที่เราตัวอะไรดิสอิสอิสโซเอเลยจมารว่ามีนิมาเยอะอายิสัตตาอิอิสโซเดียเอสแต่มาเปล่าถ้าสุดไปแล้วอิส เออถ้าสุดยะถ้าสุดเอบุ๊กบุ๊กก็ยีได้อาการจ้ะถ้าจ้ะบุ๊กบุ๊กสอดิอ่ะเคดันมะลาวถ้าจ้ะจมารัวบุ๊กเออถ้าสุดดิสอิสอะบุ๊กถ้าดีได้ป่ะไม่นั่นน่ะดีโลจิไล่တော့ This is a book. Daddy didn't find mine. Did you see like this? This is a book.
Sagwayitadaso, Samyiswayitadaso, Zat. Dilo no malao, aso bodan wego me. No, jama huwa, pipi dada doa jasu. Maye zada ne, Samyiswayitadaso ra, Sagway ne tutuweli. Sagwayitada ne, Samyiswayitada, Zat. Tawin buye? Tawin buye? Ta, tawin buye cha? So, ta da, ta da maho. Ta da. How did not ask a pay? Ta, ta, ra, mi, za, ta, da. Yan pa me? Ta, ra, mi, za, ta. Nime lo di ni ama, mi, za, s. De lo di psiko me, no? Ta, ta, ra, mi, za, ta, da. Ta, da, ta, da, ta, da. Tatara, misa, tata. Nimoso, tatalu, a tan, twami, tatalu, trebi, dima, bala, tidom. Tamu delon, tatarum. Tamu eta, tat, tamu chatasu. Delonu, a sinni, machuli. Nanea, residely. Hola, tata, diloda ye, tatara, misa, tata, tidon, tatala, tata, tata, fidedreza, dima, tanea, resi. Children, how yamela? Bazaga, she, this salon kede. Then now, salon mount chip down to mammy's lene side, be she. Down we da, down boo, ya ye go, ye de kaja, a bantolado, ya ye ma, the long chow tare, Timagazi sing, gadi de lo. Allow down machine, down with the long chalado, down we da da, da, down boo, da, ya ye ga, ra, ra, that's a da da ra, me, za, da, da. Tatara misa dada sura bale so yene seiko seisura ayong siyo jiao yubiro tware dabawam siula seideigo ayong siyo tuanai ne kama anyi emya tuanai loba bele meyai mu doda bele meyai mu sadibi agudo bedeo meyai ya tua anyi emya tua ayongo kemyao dandan tuao anyi emya li tuare dabolego tatara misa dada luto Ayone Badayi, Eta Yone Jonjo, and Eta Yone Jonjo, Peregoma, Malay Bene, Sego Babil, and ye and Yap Chiang, Lobira, the Tatara Misa Dada. Now the car, Sere Ayon Chisi, Chenare Ayon Chisi, Peregoma, Mayayan Bene, Tere Mamma, Dwara, Lobira, and ye and Yadwang, Lobira Le Babele, Tatara Misa. Did it the same near Lavi, so ye, Bogo Tatawari Bomale. Toki dasure, chandare, boguri, piercy. Toki dasure, singere, boguri, piercy. Pedu goma, apolo, machia, and ye and ya lobe in le bavele. Tatara, missa, diga mero, dima, tatara, missa, dada, say the racer. Eightayum piercy, an eightayum piercy, eightayum chile, di the bore. An eightayum chile, di the bore. Kane ayum chile, di the bore. Sore ayum chile, di the bore, say go, tenma ah. And ye and Yapia, Lobby, Nimoso, Jamara, Gone, Ayo, so Gone Dazo, Loba Bay Yangam. Magone also, Mata Ruiso, Dora Bay Yangam. Lob, Jaysaya, Ayo, Pierce, Matesaya, Pierce, Sego, and ye and Yatar. Chite dune, Pierce, Mone dune, Pierce, Goya, the body, then ye and Yapia, Logale, Babile, Tatra, Tatra, I Tatra, Miser Tadadi, now the chain Jalushin, Payalim, Sego, Mimian, Lobby, Tehiago. Hala, Mimia, Lode de Yau, Piemma, Lotone, Piemma, Mimia, Mieta, Piemma, Mieto, a tin, Lotone, Piemma, Saria, Lotone, and a Mieto, a tin, Piemma, Saria, De Yarema, Lenu Sheet, and a Midai, Karunai, Moody Dai, Upekai, Sheet, Tema, Tatara, Missa Dadasa, Upeka, Piemma, we have. Nyat don nijin and niresura. Nyat dao balilu, piema, nida wihara, piema wihara, deya, piema yiri, nido, nirane, tudo deya, leva, biobasu, meta, karuna, mudita, ubekama, ubeka, piema wihara, di, I tetra misa tetao kawa. Di ubekaga, ubeka, widenane matu. Tawabala, ubeka, widenaga, widena se de ye, apia. The Tatara Misa Dada Ubika Piemma Wihara. Now the Parami Seva O Jabula Parami Seva Ma Dana Parami Sura Alovare. Hobby no, now some dolame Ubika Parami Sura O Mashiula Ubika Parami Sura Tatara Misa Dada Okawai.
သဘောပေါက်ပါမယ်တတရာမစ္ဆတတ္တဥပေက္ခပါရမီဆိုဒီမှာဥပေက္ခဝေဒနာမဟုတ်ဘူးတတရာမစ္ဆတတ္တမေတ္တာကရုဏာမုဒိတာဥပေက္ခမှာပါတော့ဥပေက္ခကိုကောက်ပါဆိုရောတတရာမစ္ဆတတ္တရှင်းလားဒီမှာမင်းသူကဘယ်ဘက်ကိုမှစိတ်ကမယိမ့်ရန်အောင်အလဲအလက်တိတ်တိတ်မတ်မတ်ရှိတာကိုညံ့ညံ့တတ်တာညင်ညင်ညံ့ညံ့ရှိတာကိုတတရာမစ္ဆတတ္တကိုခေါ်သည်ရပြီလားဒါဆိုရင်ဒီနေရာမှာကျမတို့တတ္ထာတတိဟိရိဥတ္တပအလောဘအာဒောသတတရမစ္ဆတတ္တနော်တတရမစ္ဆတတ္တပြီးဇုံတွဲလေးတွေလိုက်ဇုံတွဲစေတသိက်လို့ပြောရင်သောဘနာစေတသိက်ထဲမှာသောဘနာတာဒါရဏစေတသိက်16ပါးထဲမှာဇုံတွဲ6တွဲရှိတယ်ဇုံတွဲ6တွဲရှိအဲ့ဒီ6တွဲအကြောင်းသင်ရမယ်သင်တဲ့အခါမှာနံအဲ့ကြည့်လိုက်လို့ရှင်ဒီမှာပတ္တတိစလုံးမောင်းပတ်ပတ်ဆိုတဲ့အတွက်ကြောင့်ပတ်ပြီးတဒတ္တတိပတ္တတိပတ်တ္တိပါဇောရေးတတပတ်ဒီမှာတကြံနေတာရေးဓတတတ်ဓာတ်ချိန်လုံးဒီပတ်တ္တိပတ္တတိဆိုငိမ့်အေးတာစိတ်အစင်ဟဲ့လားစိတ်ထဲမှာငိမ့်အေးမှုသဘောဖြစ်လားငြိမ့်နေအကုသို့ဒေါသတွေလောဘတွေငြိမ့်လာတဲ့အတွက်အေးချမ်းမှုရှိလာတယ်အကုသို့လောဘဒေါသတရားတွေငြိမ့်၍အေးချင်းသည်ပတ္တိအဲ့ဒီပတ္တိသည်လဲနှစ်ဆင့်စေတသိက်အုပ်စုထဲမှာပါတဲ့နေရာမှာအလုံးသည်နှစ်ဆင့်နှစ်ဆင့်သွားလိမ့်မယ်အဲ့ဒီနှစ်ဆင့်ကကျမတို့ကစိတ်တွေငြိမ့်အေးတယ်လို့ပြောချင်ရင်စေတပတ္တိစေတသိက်တွေစိတ်နဲ့စေတသိက်အပိုင်းကိုသင်နေတာလေစေတသိက်ဆိုဒီမှာစိတ်ကိုမြည်ပြီးတော့စိတ်ကိုချေလေတတ်တဲ့သဘောစိတ်နဲ့အတူဖြစ်တတ်ချုပ်တတ်တဲ့သဘောလို့သင်နေတဲ့အတွက်အခုစေတသိက်ပိုင်းကိုသင်စေတသိက်ဖြစ်တိုင်းလဲစိတ်ပါမယ်စိတ်ဖြစ်တိုင်းလဲစေတသိက်ပါမယ်စိတ်နဲ့စေတသိက်အကြောင်းမဲ့သင်နေသေးတာအခုဒီခန္ဓာကိုယုတ်ကြီးအကြောင်းသင်နေတာမှမဟုတ်တော့စိတ်နဲ့စေတသိက်ကိုပဲစိတ်တွေငြိမ်းအေးတယ်လို့ပြောခြင်းစေတပတ္တိလွယ်လွယ်လေးမှန်လိုက်စိတ်တလေးနဲ့တွဲရင်စိတ်ငြိမ်းအေးတယ်ဆိုရင်စေတသိက်တွေကြံလားမကြံလားစေတသိက်တွေငြိမ်းအေးတာကြိုင်ကာယလေးနဲ့တွဲလိုက်တယ်ကာယပတ္တိစိတ်တို့ဤငြိမ်းအေးမှုစေတပတ္တိစေတသိက်တို့ဤငြိမ်းအေးမှုဒါကြောင့်ပတ္တိဆိုတဲ့နေရာမှာစေတသိက်ရဲ့ငြိမ်းအေးခြင်းလို့ပြောရင်ကာယစိတ်တို့ဤငြိမ်းအေးခြင်းလို့ပြောရင်ဒါကြောင့်ပတ္တိတစ်ခုမှာစိတ်နဲ့စေတသိက်နှစ်ခုခွဲသွားတဲ့အတွက်ဇုံတွဲလို့တောင်းတယ်။ဒါကြောင့်ပတ္တိစေတသိက်တစ်ခုတည်းမှာပဲကာယပတ္တိစေတာကာယပတ္တိစေတသိက်ကိုဖော်ပြပါဆိုရင်စေတသိက်တို့ဩစေတသိက်အုပ်စုတွေကိုငြိမ်းအေးအောင်လုပ်တာ။စေတာပတ္တိကကြတော့စိတ်တွေကိုငြိမ်းအေးအောင်ဒါကြောင့်စိတ်နဲ့စေတသိက်ရှင်လာတဲ့အချိန်မှာစိတ်ကိုငြိမ်းအောင်လုပ်လိုက်တာကစေတာပတ္တိရတွဲလာတဲ့စေတသိက်တွေကိုငြိမ်းအောင်လုပ်လိုက်တာကအဲကြောင့်ငြိမ်းအေးခြင်းဒီဘာတွေငြိမ်းလဲဆိုတော့ဒေါဘတွေဒေါသတွေငြိမ်း၍အေးလာဒါကြောင့်ခုဒီသောဘနာစေတသိက်တွေရှင်လာတာခုနပြောတဲ့အကုသို့စိတ်တွေမပါတော့နောက်တစ်ခုဒီနေရာမှာပတ္တိပြီးလဟုတာလဟုတာဆိုတာလှေးမြန်နဲ့ပေါ်ပါတယ်စိတ်တွေပေါ်ပါရင်စေတလဟုတာစေတသိက်တွေပေါ်ပါရင်ဒါဆိုရင်စိတ်တွေပေါ့တယ်ဆိုတာစိတ်မလေးမှပေါ့မှာပေါ့စိတ်တွေလေးတာကစိတ်တွေလေးတာကထီနာဟုတ်တယ်လားစိတ်တွေလေးတာကထီနာစေတသိက်တွေမှိုင်းပြီးတော့ပါလာတာဒါဆိုရင်အဲ့ဒီလဟုတာဖြစ်တဲ့အချိန်မှာထီနာမိတ်တော့ဖယ်ပလိုက်တယ်သဘောပေါက်လားဒါကြောင့်စိတ်တို့ရဲ့လှေမြန်ကြီးပေါ်ပါခြင်းစေတလဟုတာစေတသိက်တွေရဲ့လင်းမြန်ပေါ်ပါခြင်းကာယလဟုတာဒါကြောင့်ခုအချိန်မှာဒီမိတ်ဆွေတို့မှာလေးလံထိုင်းမိုင်းတာရှိနေလားဒါဆိုရင်ကျမတို့မှာဘာရှိနေလဲကာယလဟုတာစေတလဟုတာဒီအချိန်မှာဒေါသတွေလောဘတွေရောရှိနေလားမရှိရင်ဘာတွေရှိလဲကာယပတ္တိစေတပတ္တိအဲ့ဒီလိုဖြစ်တဲ့အပြင်စိတ်တွေနူးညံ့သွားတယ်မုဒုတာနူးညံ့တာကိုမုဒုတာနူးညံ့နေဆိုတာခက်ထန်ကြမ်းတမ်းခြင်းမရှိဘူးဒေါသရှိလဲခက်ထန်လာမာနရှိရင်လဲခက်ထန်ဒီအချိန်မှာကျမတို့တန်တန်မှာခက်ထန်တဲ့ဒေါသရောထောင်လွှားတဲ့မာနရော
မရှိရင်ဘာဖြစ်လဲဒီအချိန်မှာစိတ်တွေဒီနုညံ့လာဘသူကိုမစိုးလက်အုပ်ချီဖို့ဝင်မလေးဘသူကိုမစိုးနေရာပေးဖို့ဝင်မလေးဘသူဖက်နဲ့မစိုးကောက်ယူနိုင်နေဒါဒီနုညံ့လာကောက်ယူနိုင်နေဆိုတာစီးသွားတာမဟုတ်ဘူးလေဟိုတိမ်နေတာတို့ဘာလို့ပြောကြသဘောလွဲသွားအောင်မေဟုတ်တယ်လားဘသူဖက်နဲ့မစိုးတိမ်စီပေးနိုင်နေဘသူအငြင်းအကြေးမစိုးဒါတွေဒီစိတ်အစဉ်နုညံ့နောက်ကြောင့်ကျေစုတော်ရှင်လေဒီဆရာတော်ဘုရားကြီးတို့ဆိုရင်စွန့်ခံကြွတော်မယ်ဆိုရင်စွန့်ခံကြွရလမ်းမှာစွန့်ခံရအောင်မရောက်ခင်အဲ့ဒါမိမိအကြောင်းကထွက်လာပြီဆိုရင်မဲ့တပြက်စီးတက်လက်တပိတ်လဲပါတယ်တပြက်စီးလေးတက်လက်ပါတယ်ရေပုံးလေးတပုံးပါတယ်စွန့်ခံရွာသွားတဲ့လမ်းမှာမရောက်ခင်မှာပြည့်စမြအကြောင်းနေတယ်ဝင်ကြည့်လိုက်တယ်အမိုက်တွေတွေ့ရင်လှဲလိုက်တယ်ကုဒီအိမ်သားတွေမတန့်ရှင်းစေးကြောတယ်တော့ရေတော့ရေတွေဖြည့်တယ်အဲ့ဒီလိုဝိတ္တိလှုပ်လှုပ်သွားတာအဲ့ဒါဒီလေဒီဆရာတော်ဘုရားကြီးလိုပုဂ္ဂိုလ်ဆိုတာပရိယတ်ဖက်မှာလဲဆွဲဆုံမဲဟုတ်တယ်လားတခါပฏิပတ်ဖက်မှာလဲတကယ်ကိုကြင့်ကြံအားထုတ်ထားတဲ့ပုဂ္ဂိုလ်ပရိယတ်ကောပฏิပတ်ကောဆွဲဆုံပုဂ္ဂိုလ်ကြီးကမာနတက်မယ်ဆိုတက်လို့မရအောင်လားအဲ့ဒီလိုမိမိတို့တွေ့သမျှအကြောင်းနေမှာဇေဒီနဲ့ကြုံရင်ဇေဒီရင်ကနာဝိဘောဓိပင်ကြုံရင်ဘောဓိရင်ကနာဝိကျောင်းတိုက်ဒီမှာတင်းငယ်တွေပဲဖြစ်စေဟလာတေနာတနာဝိတ္တိအစသည်ဖြင့်ပြုတ်နိုင်တာဒီစိတ်အစဉ်ဒီနူးညံ့နေလို့ပဲဟုတ်တယ်လားမာနမရှိရင်နူးညံ့နေမာနရှိတဲ့သူကမနူးညံ့ဒါကြောင့်ကာယမုဒ္ဓတာစေတမုဒ္ဓတာဆာဟလာစေတသိက်တွေနူးညံ့ရင်စိတ်တွေနူးညံ့ရင်စိတ်ကဒါကြောင့်ငြိမ်းအေးတယ်လှည်မြန်တယ်ပေါ်ပါတယ်နူးညံ့တယ်နူးညံ့ရင်မုဒ္ဒတာမုဒ္ဒတာပြီးတော့အလုတ်တစ်ခုလှုပ်လို့ရှိရင်ခန့်ခန့်ညာညာလှုပ်နိုင်တယ်ပြုတ်နိုင်တာကိုကြတော့ကံကာမညတာဘလို့သုံးလဲနောက်ကမ္မညတာမဟုတ်ဘူးကံမညကမ္မညတာဆိုတာဘာလို့လို့ခန့်ခန့်ညာညာရှိအခုကျမတို့စာသင်နေဌိနမိတ်တာမလာနေတဲ့အတွက်ကျမခန့်ခန့်ညာညာသင်လို့ရတယ်နည်းနည်းလေးဌိနမိတ်တာလာပြီဆိုတိတ်ခန့်လို့မရတော့ဓမ္မမိတ်ဆိုတော့လေအခုဆိုခန့်ခန့်ညာညာမခန့်ညာဘူးဆိုဌိနမိတ်တာဝင်လာပြီဆိုရင်အဲ့လားမျက်စိကပုတ်ခတ်ပုတ်ခတ်နောက်ပြီးတော့ဘာလို့လဲမှားပြီးတော့ဟုတ်လားတရားနိုင်ရင်တော့မှဒီလိုဖြစ်သွားတာအဲ့ဒါပါလေမခန့်ညာဘူးခုဆိုရင်စာသိမလားလှူမလားဟုတ်လားဒါနပြုမလားစသည်ဖြင့်ကျွန်တော်တို့မှာခန့်ခန့်ညာညာရှိအောင်လုပ်ပေးတဲ့စေတသိက်သည်စေတသိက်ကိုခန့်ညာအောင်လုပ်ရင်စိတ်တွေကိုခန့်ခန့်ညာညာလုပ်ရင်အခုပြန်ပြီးစကားတွေပြောတာခန့်ခန့်ညာညာပြောနိုင်တာပေါ့စာမရရင်လည်းမခန့်ညာကြောက်ရင်လည်းမခန့်ညာတော့ဟုတ်တယ်လားဟုတ်လားဟုတ်မလားမဟုတ်လေဓမ္မမိတ်ဆွေတို့ညွတ်တာပြောဟုတ်လားမဟုတ်လားဆိုဒါမခန့်ညာဘူးနားလည်လားဆိုလည်းမသိဘူးဘာဖြစ်ရင်ကောင်းလဲအဲ့ဒါလည်းမခန့်ညာကျွမ်းကျင်လာရင်ခန့်ညာလာတယ်ဆိုတာကံမင်ညာတာဘာလို့လို့စာမဖြေရမလားခန့်ခန့်ညာညာပါးစပ်နဲ့ဖြေရမလားရေးဖြေရမလားခန့်ခန့်ညာညာဖြစ်အောင်လုပ်တာဒီကံမင်ညာဟာဒီလိုကံမင်ညာတာဖြစ်လာပြီဆိုရင်တဲ့ကိုရောစိတ်ရောကျွမ်းကျင်လာတယ်ကျမ်းမာရေးတွေကောင်းလာတယ်အဲ့ဒါပါကုန်ညာတာစိတ်နေကောင်းနေဆိုရင်စိတ်တပါကုန်ညာတာစေတသိက်တွေလည်းနေကောင်းနေကာယပါကုန်ညာနေကောင်းနေဆိုရင်ကျမ်းမာတာခန့်တန်ဆွမ်းလာတာကျွမ်းကျင်လာတာအဲ့ဒါပါကုန်ညာတာလို့သုံးတယ်ဒါကြောင့်စိတ်ကျမ်းမာရေးစေးုံစားကြားဘူးလားစိတ်ကျမ်းမာရေးစေးရုံဆိုတာစိတ်တပါကုန်ညတာမပြည့်တဲ့သူတွေတွားတာအခုဓမ္မမေအကောင့်ပြတာရည်စရာမဟုတ်ဘူးကျမတို့တွေကအခုစိတ်ကျမ်းမာရေးနဲ့ပြည့်စုံနေဟုတ်တယ်လားဒါသည်စိတ်တပါကုန်ညတာစေတသိက်ကြောင့်ပြီးရင်စေတသိက်တွေလည်းကျမ်းမာရေးနဲ့ပြည့်စုံနေဒါကြောင့်ကျမ်းမာရေးမီတဲ့စေတသိက်လို့ပြောရင်အဲ့ဒါပါကုန်ညတာပြောတာကျွမ်းကျင်နေနှံ့နောတယ်ကံမင်ညတာကပြုတ်လုံနိုင်တယ်ခန့်ကျန်းတယ်ဒီမှာပါကုန်ညတာကြတော့ကျွမ်းကျင်နံ့နောတယ်ဒါဆိုရင်ကျမတို့နောက်ဆုံးတစ်ခုပဲပါကုန်ညတာပြီးရင်ဥစုကတာဥစုကတာဥစုကတာကြအခေယဥဇာခွေတချောင်းငယ်ဇုတမွေချာတာဥစုကတာအဲ့ဒါမှာကာယနဲ့ပေါင်းလိုက်ရင်ကာယဥစုကတာလို့မသုံးတော့ခရီးဥလေးကတချောင်းငယ်လေးကကာယနဲ့လာတွင်းကာယုဇုကအဲ့မဟုတ်ဆက်လုံးတလုံးတလုံးကြံတာဥစုကတာကတာနော်ဥစုကတာက
กายะเนี่ยอุสุกตะปองไล่တော့กายุสุกตะစိတ်တเนี่ยอุสุกตะปองไล่တော့อุเลยะဒီမှာလာကတော့စိတ်တုสุกตะสุกตะဆိုဖြောက်မတ်တာဖြောင်းဖြောင်းမတ်မတ်ရှိတယ်ဘာကောမလိုခြင်းတဲ့သူဒီဖြောင်းဖြောင်းမတ်မတ်ပဲလိုခြင်းလာပြီဆိုရင်လောဘပါလာရင်သူကလိုခြင်းကောက်ကွေပြီးတော့လှည့်ပြားလာတယ်မဖြောင်းနဲ့တော့ဒေါသရှိတဲ့သူကလည်းကျမတို့ဒေါသကြတော့မကောက်ကွေသူကတဲပဲခြားထည့်လိုက်တာခွတ်ဆိုဟုတ်တယ်လားလောဘသမားကြတော့ကောက်ကွေအဲ့ဒါကိုမာယာလို့တုံးတယ်လောဘအကြီးလာရင်ကိုယ်ရှိတဲ့အပြစ်ကိုလည်းဖုံးကွယ်တယ်မရှိတဲ့ဂုံကိုလည်းဖော်တတ်တယ်အဲ့ဒါဆိုစိတ်အစင်သည်မဖြောင်းမတ်ဘူးကောက်ကွေတယ်သူတော်ကောင်းမဟုတ်ဘဲနဲ့သူတော်ကောင်းရအောင်စောင်းတယ်။တီလမရှိဘဲနဲ့တီလရှိရစောင်းတယ်။ဟုတ်လားဒါမျိုးဆိုရင်အဲ့ဒါဘာလဲမဖြောက်မတ်ဘူးစိတ်တုဇုကတာမဖြစ်ဘူးစိတ်တုဇုကတာဆိုတာဖြောက်မတ်တယ်ဒါဆိုရင်အဲ့ဒီဟာဆိုရင်6တွဲဖြစ်သွားတယ်။ကပတ္တိလဟုတာမုဒုတာကမ္မိညတာပါဂုံညတာဥစုကတာအဲ့ဒါကာယစိတ်တွဲမှတ်ထားစိတ်တဆိုစိတ်နဲ့ထည့်လိုက်กายะจายสิทธิไตโลเทไลตอบนะตาดารณะสิทธิไต16บาเดมาส่งด้วย6ส่งด้วยพี่อากุตุสิทธิไต14บาเดมาคว้ไม่ยะเบ้ต้วยนี่ได้ส่งด้วยตะด้วยสิเด้บาเลยทีนาเมโกโรยี2บาตะด้วยนะจ้องสิทธิไต52บามาส่งด้วย9ต้วยโกမောင်နှံခုနှစ်ဖော်လို့မှတ်ထားမောင်နှံခုနှစ်ဖော်မှာ6ဖော်ကကောင်းနေတဖော်ကမကောင်းဘူးရပြီနော်ကဲဒီနေ့ဘလောင်းနဲ့ရပ်ပါမယ်ဗုဒ္ဓမြတ်စွာနဲ့ဆိုဗုဒ္ဓမြတ်စွာလောင်းလျာရုံးကနောက်ဆုံးအတိပါရမီလူနာမြတ်စွာချမ်းသာရေအတက်ပြည့်ဖြည့်ခဲ့သည်ဗုဒ္ဓမြတ်စွာသာသနာတော်ငါဘာအသက်ဆုံးစေမီနာမည်ဆုံးပေါင်းခုလူတွေကုသိုလ်ရေမို့ကျူစာမိဗုဒ္ဓံတရဏံကိစာမိဓမ္မံတရဏံကိစာမိသံဃံတရဏံကိစာမိမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ဖြာကျမ်းမာချမ်းသာကြပါစေတက်ရှိကျမ်းမာစွာဖြင့်တော်ကောင်းတရားများစတဲ့တဘူပွားတူအားထုတ်ကြံနိုင်ကြပါစေအမျှဝေပါအောင်